อนิจจลักษณะทุกขลักษณะอนัตตลักษณะอนิจจลักษณะแล้วเนี่ยธรรมบุรุษตะกระอนิจจลักษณะตุยะหังอย่าญาติญาติกุรอเนี่ยทุบพอฮ้อตัวได้กาถาไม่เนี่ยชินเนี่ยติเวรีตะวิติงคาระอนิจจายะราปัญญาปัตติအခနိဗ္ဗာန်ဂရိဒုက္ခဧတမေကောဝိတုပ္ပိယနောက်တခါဒုက္ခလက္ခဏာအကြံတယ်ယဟန်ကဒုက္ခလက္ခဏာသက်သော်ပြကုရောမြဒုက္ခလက္ခဏာတပါးရဲ့ဟောလို့လေးပဲလေးဖို့ရပြီအာလောတရားကုံကယဟန်တာဖြစ်900တုံးအဲ့ဒါလေးမိဆိုတာမှတ်တာလက္ခဏာဤ၃ပါးတုံးပွားများမှမညာပူညာရမလားလို့ဒီလိုမေးကြတယ်မေးပေါ့ကိုယ်ကိုယ်တိုင်မပြန်လာတော့လေဒီလိုမှတ်ထားရမှတ်ထားမှာပဲလို့ဟုတ်ကဲ့မှန်ပါရဲ့ဆရာတော့ဒီလိုထုံးဝထူလေးတွေမှတ်ထားဘုရားလက်ထက်တော်ကအနိစ္စလက္ခဏာတုံးဟောတာနဲ့တခါတည်းဆိုရင်ပဲလေးနဲ့လေးဖို့ရလို့အာလောတရားကုံကရဟန္တာဖြစ်တဲ့ရဟန်းပေါင်း900ဒေဃာတာတို့သဗ္ဗိသင်္ခါရအနိစ္စယတပညာပတ္တိအထနိဗ္ဗိန္ဒိဒုက္ခဣဒ္ဓမေကောဝိတုပ္ပိယရှင်လေးတွေ30နဲ့နှလုံးရှိတခါတာတခါတာဟောတော့နဲ့မညာပူညာရရဟန္တာဖြစ်ဟုတ်ကဲ့မှန်ပါတယ်ဆရာလိစ္ဆာလက္ခဏာတပါးတည်းမဟုတ်လားတပါးတည်းဟောတာပါနောက်တခါရဟန္တာရလဲဒီလိုပဲမြတ်စွာဘုရားကိုရောမြတ်သဗ္ဗိပင်ခါရဒုက္ခယရာပညာပတ္တိအခနိဗ္ဗိန္ဒိဒုက္ခဣဒ္ဓမေကောဝိတုပ္ပိယအလိစ္ဆာနဲ့ဒုက္ခလဲလိုက်ဒီခါရဒီခါရဒီလိုဒုက္ခတစ်လုံးနဲ့ဟောတာနဲ့ဒီတခါတာဆုံးုံနဲ့လေးမဲ့လေးဖို့ကြအာသောတရားကုန်ကရဟန္တာဖြစ်တယ်ဟုတ်ကဲ့မှန်ပါတယ်ဆရာအနာတလက္ခဏာကြာကြတဲ့ဒီလိုပဲရဟန်းပေါင်း900တရားအားထုတ်ဘုရားနေတဲ့အကြောင်းဘုရားကိုယ်တော်မြတ်ဆောက်ထားလို့ဘုရားကိုယ်တော်မြတ်ကသူ့ရဲ့ပါရမီတက်ခံကြည့်ပြန်တော့ကတ္တဗာမြတ်စွာဘုရားကိုယ်တော်မြတ်လက်ထက်ကအနာတလက္ခဏာပွားများအားထုတ်လာတဲ့ပါရမီတက်ခံပါကြတယ်။ဒါကြောင့်ဒီရဟန်းပြန်ကတရားပြေလို့မလို့တော့အနာတလက္ခဏာတစ်လုံးကြာရင်လေးမဲ့လေးဖို့ရလို့အာသောတရားကုန်ကရဟန္တာဖြစ်မှာပဲလို့မြတ်စွာဘုရားကိုယ်တော်မြင်တော်မူလို့သဗ္ဗေဓမ္မာအနတ္တယရာပညာပတ္တိအထနိဗ္ဗိန္ဒိဒုက္ခေဧတမေကောဝိတုပ္ပိယဒီတကားတာဟောလိုက်လေးမဲ့လေးဖို့ရအာသောတရားကုန်ကယဟန္တာဖြစ်တယ်အောက်မဲ့အောက်ဖို့ရမကောင်းနော်မှန်ပါရဲ့ဆရာတန်တရာကခွင်းလုံးကျွတ်လွတ်သွားကြမျက်မှောက်တင်းမဲ့နိဗ္ဗာန်ရောက်ကြနိဗ္ဗာန်မျက်မှောက်ပြုကြအဲဒီအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာရဲ့၃ပါးဒီဝိတု၃ခုထောက်ရှိသောအားဖြင့်အနိစ္စလက္ခဏာတပါးရဲ့ပွားများလည်းပဲမတရားဖို့တရားရနိုင်တယ်လို့သူတို့မှတ်ဒုက္ခလက္ခဏာတပါးရဲ့ပွားနိုင်လည်းပဲမတရားဖို့တရားရနိုင်တယ်လို့အနတ္တလက္ခဏာတပါးရဲ့ပွားများလည်းပဲမတရားဖို့တရားရနိုင်တယ်လို့ဒါထုံးထုတ်တဲ့သာရကခေါ်နော်မှန်ပါရဲ့ဆရာအဲ့ဒါပါကြည့်လို့ရဲဆိုတော့အနိစ္စပွားလည်းပဲဒုက္ခနဲ့အနတ္တပါပြီးတာတဲ့ဒုက္ခပွားလည်းပဲအနတ္တနဲ့အနိစ္စပါပြီးတာတဲ့အနတ္တပွားလည်းအနိစ္စနဲ့ဒုက္ခပါပြီးတာလို့ဟုတ်ကဲ့လားမှန်ပါရဲ့ဒါလေးကိုမှတ်ထားဒါပဲလားဆိုတော့မဟုတ်သေးဘူးမင်းညာပြောတဲ့အတိုင်းအနိစ္စဒုက္ခအနတ္တလက္ခဏာ၃ပါးထပ်လိုက်ရင်တစ်ခါတည်းတစ်လုံးနဲ့လာကြအနိစ္စနဲ့ကြည့်လိုက်အနိစ္စဘောထပ်သွားတာဒုက္ခနဲ့ကြည့်လိုက်ဒုက္ခဘောထပ်တာအနတ္တနဲ့ကြည့်လိုက်အနတ္တဘောထပ်ဒါဘူးလားထပ်ပါတော့ဆရာမူတယ်ပြတာဘာပြတယ်ရုပ်ပြက်နာပြက်ခန္ဓာပြက်ဆိုတဲ့ဥပ္ပတိခြင်းခဏိကမရဏအပြက်ခဏခဏပြေးနေတယ်ဆိုတဲ့ပြေးခြင်းသဘောတရားဒါမူထားယူပြကြတဲ့တရားလို့ဒါလက္ခဏာ၃ပါးအနိစ္စပြရန်လဲဥပ္ပတိခြင်းဆိုတဲ့ခဏိကမရဏအစဉ်နဲ့ဖြစ်ပြသဘောရှိကြဒါအဓိကဒုက္ခလက္ခဏာပြရန်လဲဒီဥပ္ပတိခြင်းလို့ခဏငယ်၃ချက်နဲ့ရုပ်နာခန္ဓာများအမြဲမပြဒလစပေးနေတယ်ဆိုတဲ့ခဏိကမရဏဟုတ်ကဲ့မှန်ပါရဲ့ဆရာမရဏတော့ဥဒ္ဓိဒုက္ခနာမနာတိဒီဒီခါရလဲပြန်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 တို့ကိုယ်ပဲညာလေးနဲ့ဝေဖန်ကြည့်ကြဒါဓမ္မပရိယေဒေသနာပရိယေခေါ်တယ်ဒါနားလေရဩမြတ်စွာဘုရားကိုရောမြတ်ဟောသွားတာခန္ဓာငါးပါးဒီအနိစ္စလက္ခဏာနဲ့ပြသွားတယ်ခန္ဓာငါးပါးဒုက္ခလက္ခဏာနဲ့ပြသွားတယ်ခန္ဓာငါးပါးအနတ္တလက္ခဏာနဲ့ပြသွားတယ်ဒေသနာပရိယေအပြင်ကွာခြားသွားတာသဘောကတော့အတူတူပဲဟုတ်လားမှန်ပါတယ်ဒါတို့ဒီခန္ဓာငါးပါးရဲ့ဥပ္ပတိပဲဆိုတဲ့ခဏိကမရဏနဲ့အမြဲပြည့်အမြဲသေးနေတာကိုယူရပြီးတော့မရဏတော့ဥဒ္ဓိဒုက္ခနာမနာတိပြည့်ခြင်းသဘောတရားတဲ့ပြည့်ခြင်းသဘောတရားတဲ့
ပုံမလွန်ခဲ့တဲ့ဆင်းရဲဆိုတာမရှိပါဘူးမရဏဒုက္ခအဓိကတာပြောင်းနော်မှန်ပါရဲ့ဆရာတော့ခန္ဓာကမ္မရိဒုက္ခခန္ဓာကမ္မအနတ္တဆိုတော့လာပြန်ပေါ့အတ္တရကဋ္ဌိနအနိတ္တရဋ္ဌိနအဝတ္တဝတ္တနဋ္ဌိနအတ္တရကဋ္ဌဆိုတာကအနိတ္တရမရှိတာအနိတ္တရတ္ထဆိုတာကိုယ်ဆိုတဲ့နာမထောင်အာနာတကုအစိုးမရသူဖြစ်ခြင်းလို့ဖြစ်အဝတ္တဝတ္တနတ္ထဆိုတာကကိုယ်အလိုလိုသူမလိုက်လူကြိုက်လို့ဖြစ်ဟုတ်လားမှန်ပါရဲ့အဲ့ဒီအနတ္တလက္ခဏာပြကြံလဲဘာကြီးရဲ့ပြအတ္တရကဋ္ဌဆိုတဲ့အဓိကအချက်ကြီးတစ္ဆကတပိဇနာလေးမှာမရှိမမီမပြတ်မသေးပဲနဲ့ခိုင်မြဲနေတယ်ဆိုတဲ့အနှစ်သာရမရှိဘူးဟုတ်လဲမှန်ပါရဲ့ဆရာတော့ဒီသုံးလုံးထိုင်တစ်လုံးနဲ့ရယ်ဘာတစ်လုံးနဲ့အနတ္တတစ်လုံးနော်မှန်ပါရဲ့ဆရာအနတ္တတစ်လုံးပဲတဲ့ဒါကြောင့်အဖြစ်မှာဒေသနာနည်းနဲ့ဟောတော်မူတဲ့အခါကျတော့ရုပ်ပြနာပြခန္ဓာချက်ဆိုတဲ့သဘောတရားကြီးအနတ္တပဲဒီလိုဟောတော့တုတ်တံပရိယေဒေသနာအပြင်ဟောပြန်တော့လေအနိစ္စအပြင်ဟောတယ်ဒုက္ခအပြင်ဟောတယ်အနတ္တအပြင်ဟောတယ်တနည်းအားဖြင့်အနိစ္စနဲ့ဒုက္ခဟောခြင်းပြီးအနတ္တသဘောပြည့်လွယ်ပါစေဆိုတဲ့အနည်းအားဖြင့်ဟောခြင်းနော်မှန်ပါရဲ့ဗျာဒါကြောင့်ဒီလက္ခဏာကြီး၃ပါးမှာကဗ္ဗာရှိခြင်းပွားများလို့ရှိရင်ကျန်၅ပါးကပါဝင်ပြီးသားဖြစ်တယ်တဲ့ပွားများပြီးသားဖြစ်တယ်ဟုတ်လားမှန်ပါရဲ့ဗျာဒါကြောင့်အနိစ္စလက္ခဏာဒိဋ္ဌိအနတ္တလက္ခဏာဒိဋ္ဌံမိဝါဟောသည်ဣတုလက္ခဏေတုဧကတမိဒိဋ္ဌိဣတရေတုဒွရာဒိဋ္ဌမေဝဟောတိဒိဋ္ဌလည်းမှတ်အနိစ္စလက္ခဏေအနိစ္စလက္ခဏာကြီးကိုဒိဋ္ဌိမြင်ရရှိတော့အနတ္တလက္ခဏာအနတ္တလက္ခဏာကိုဒိဋ္ဌမေဝမြင်ဒီတာလည်းဟောတိဖြစ်၏ဣတုရေကမှားဤဣတုလက္ခဏေတုသုံးပါသောလက္ခဏာတို့တွင်ဧကတမိတပါသောလက္ခဏာဣတိမြင်ပြီးရှိတော်ဣတရာဣမတပါသောဒွါရနှစ်ပါးသောလက္ခဏာကိုဒိဋ္ဌမျိုးကမြင်ပြီးဒါလင်ဟောတည်ရှိလက္ခဏာအနိစ္စလက္ခဏာမြင်မလားဆိုအနတ္တလက္ခဏာမြင်ပြီးသားရှိကြောတဲ့ဟုတ်လားမှန်ပါရဲ့ဆရာတတိယဖြစ်တဲ့ဒီစကားမှန်တယ်လက္ခဏာ၃ပါးရှိတဲ့နဲ့ကတဘာဝပွားများလားဆိုကျန်တဲ့နှစ်ပါးကမြင်ပြီးသားဖြစ်ကြောဟုတ်ကဲ့မှန်ပါရဲ့ဆရာအဲဒါကြောင့်၃ပါးလုံးနားလည်ထားရင်ပူကောင်းပေါ်ရတဲ့အခါကျတော့တပါးရဲ့ဖြစ်ဖြစ်နှစ်ပါးဖြစ်ဖြစ်သုံးပါးလုံးပဲဖြစ်ဖြစ်ခုနပြောကြတဲ့ယဟန်ငါးရဲ့ဝိတုသုံးပါးကိုထောက်ထားတော့အားဖြင့်မုတ်တတာမဲ့ညာဖူညာအမှန်ရနိုင်တဲ့တရားဖြစ်တရားမှန်ကြီးပဲမဲ့ညာဖူညာလိုချင်လို့ကြင့်ကြပွားများအားထုတ်တဲ့လမ်းစဉ်မှာဖြင့်ဒီတရားသုံးပါးရဲ့ကောင်းတာမရှိရှိသေးလားမရှိပါဘူးဗျာဒီတရားသုံးပါးရဲ့ပေကြတာမရှိဒီတရားသုံးပါးရဲ့ဉာဏ်နာမရှိဟုတ်လားမှန်ပါရဲ့ဆရာအမတန်ကူပဲဝမ်းသာကြကောင်းဒီတရားနဲ့လာတွေ့ရဒါကြောင့်အနတ္တတရားများမြတ်စွာဘုရားကိုရောများလောကသုံးပါးဘုရားဆိတ်ပြီးဆိုပါကြအနတ္တဆိတ်ပြီးဟောတဲ့ဟုတ်ကဲ့မှန်ပါရဲ့ဆရာဒီအနတ္တတရားကြီးကမြတ်စွာဘုရားကိုရောများပွင့်တော်မူမှသာလဲအနတ္တတရားကပေါ်လာကြရောတဲ့ဒီတော့အနတ္တတရားသာသနာဖြစ်နေဘူးလားဖြစ်နေရပါဆရာဒါကြောင့်မြတ်စွာဘုရားကိုရောများ45ပါးကြာပင်ကာလပတ်လို့တတ္တဝါများယင်ဝဲသားကဲ့သို့တဏှာတော်ပူပါဖြင့်တန္တရာဝတ္တုကလုတ်ကင်းအောင်ကျေမတဲ့အနေအချင်းဒေသနာဟောပြတော်မူတယ်ဆိုတာပါတရားလို့ဆိုအနတ္တတရားလို့ပြောမှားနေပါအောင်လားမမှားနိုင်ပါဘူးဗျာအနတ္တမပေါက်ဖွင့်တဲ့မဲ့မရောက်ဖူမရောက်ဘူးနော်မှန်ပါရဲ့ဗျာအနတ္တပေါက်မှမဲ့ရောက်ဖူရောက်ဒါအနတ္တတလုံးကျော်သွားပြီးတော့မဲ့တကားဖူကပွင့်နေမဲ့ညာပူညာရတယ်ဆိုတာဘယ်တော့မှမယုံနဲ့ဟုတ်ကုန်ဘူးနော်မှန်ပါရဲ့ဗျာဒါကြောင့်ဗာမဲ့ရတဲ့ညာမဲ့ရတဲ့အခုဖြစ်တော့မဲ့တရားသိကြရသမေးရနှမေးရသုံးမေးရအများကြီးပေါ့ဒါတွေပြောနေရင်အနတ္တပေါက်ရလားလို့မေးကြည့်စမ်းအနတ္တမှတောက်ထိုးမှုမျိုးဖြူမှန်းမှမသိရင်ဒါဓမ္မတပူရတယ်လေဆိုတဲ့စကားမဟုတ်ပါဘူးအနတ္တပေါက်ရအနတ္တရောက်တကယ်သိတကယ်ပိုင်တကယ်နိုင်လာလားဆိုတာမညာဘုံညာရမှာအမှန်ပဲဒါမေရကဖူရောနော်မှန်ပါရဲ့ဆရာဒါကြောင့်မိမိတို့သိကြရဲ့၎င်းအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာ၃ပါးကိုကိုကြိုက်တဲ့နေရာလေးကယူပြီးတော့တာရသမ ्या တာရသမ ्या ကျူစာပွားများအာထုတ်စမ်းမှာအလုလုစမ်းမှာလို့နော်မှန်ပါရဲ့ဆရာအင်မတန်မှတန်ဖိုးရှိတဲ့တရားခေါ်ဒီတရားများပွားများအာထုတ်နေတဲ့အခါဖြစ်ပေါ်နေတဲ့ဝိပဿနာပမာရိပြီးစိတ်လေး
တဏိထိုတရားပေါ်၌တရားနဲ့မွေ့လျော်နေရဲ့အရာသာဤဘယ်လောက်ကောင်းလဲလို့ဘယ်လောက်ကောင်းလဲဆိုတော့မပြောနဲ့တဲ့ခရကူရောမြတ်ကတို့လူလောကမှာစည်းစိမ်အကြီးဆုံးကဘလူစည်းစိမ်အကြီးဆုံးလဲလူလောကလူနယ်ပဲမင်းတို့ကြည်စားဘယ်ပုဂ္ဂိုလ်စည်းစိမ်အကြီးဆုံးလဲတစ်ခေးလားတစ်ခေးတော့စိတ်ကူးပေါက်ခန္ဓာရလူတွေတွေ့ကြတယ်ကွာတစ်ခေးတဲ့စည်းစိမ်ကြီးတာမရှိဘူးလားလူတော့ရှင်းမင်းမလားဒီဟုတ်ရှင်းမင်းရှင်းမင်းဆိုတာသူသူငါငါအခုရှိကြတဲ့တိုင်းကြီးအုတ်ထုံနဲ့ရှင်းမင်းလေးပေါ့နော်မှန်ပါရဲ့ဆရာဒီရှင်းမင်းလေးတည်းကြည့်ကြည့်တာမရှိဘူးလားမရှိပါဘူးဆရာမရှိဒီမင်းမြင်ဘူးလားပြောရတာဟုတ်ကဟုတ်လားမှန်ပါရဲ့ဆရာမင်းမြင်ဘူးတော့အဖြစ်ဖြစ်ကြတယ်ရှင်းမင်းကပူစီရင်ကြည့်တယ်ပေါ့ကနော်မှန်ပါရဲ့ဆရာတိုင်းကြီးလုံးအာနာတခုအစိုးရတယ်ဆိုတော့သူဖြစ်ခြင်းဖြစ်တာပဲမြေချင်းကရေချင်းရေဖြစ်ဆိုဖြစ်ရရေစင်းစီကရေဖြစ်ဆိုဖြစ်ရတယ်ရည်စင်းစီကညီဖြစ်သူဖြစ်ရလို့ပါနော်မှန်ပါရဲ့ဆရာတို့အခြေကျောင်းနောက်ကျောင်းတောင်ကျောင်းဆိုတဲ့တစ်ဆက်ပြဝလာမှာကျင်းကြီးလေးချင်းရှိတဲ့အနေကကျင်းကြီးလေးချင်းကိုအာနာတခုအစိုးရတဲ့စက်ပြမန္တမင်းတို့ရှိနေအကြီးဆုံးပဲကြီးလားကြီးပါရဲ့ဆရာစက်ပြမန္တမင်းရှိနေတာတာနာမှမင်းနဲ့စက်ပြမင်းဆိုတာငါတခါပြောခဲ့ပုံတော်စက်ပြရတနာဆိုတာမကောင်းလားကောင်းပါရဲ့မှတ်မိသေးလားမှတ်မိရတယ်ဘယ်နဲ့နေရောပြောတာဩတိုက်ရဘယ်တော့ခင်းလိုက်ညာလိုက်ရတယ်။ကောင်းပါလေဆိုတော့ငါပြေးကြပြီကြာတော်တော်ကမှတ်ပြီတရားဘူး။ရော့တက်ပုံတော်ဆက်ကြရတာနေကျွန်းအခြေကျောင်းနောက်ကျောင်းတောင်ကျွန်းတောင်ကျွန်းဆိုတဲ့ကျွန်းကြီးလေးကျွန်းသမုတ်တရားကြီးလေးစင်းကိုကျော်သွားပြီးတော့ခိတ္တခဏနဲ့သွားနိုင်တဲ့ဆက်ကြရင်ပြန်ကြီးခေါ်နော်မှန်ပါလားဗျာ။ဘာမနာစီးရည်ကြီးသူ့အလိုဆန္ဒအတိုင်းညာလိုက်သူညာတာပဲနှေးလိုက်သူနှေးတာပဲရက်သူရတာပဲကြက်သူကြတာကြက်သူတက်တာနော်မှန်ပါရဲ့ဗျာစက်ကြမင်းကြီးရဲ့စိတ်လူတိုင်းဒါကြောင့်ဒီစက်ကြရင်ကြီးရှိကြလို့ပေါ့ကျွန်းကြီးလေးကျွန်းအုပ်ထုတ်နေတာပေါ့နားရလားနားရလေးကျွန်းတမြင့်မို့တဲ့စက်ကြဝလာတခုလေးကျွန်းတမြင့်ပို့တဲ့အခြေကျွန်းနောက်ကျွန်းတောင်ကျွန်းယောက်ကျွန်းလို့ကျွန်းကြီးလေးကျွန်းခွဲတာအခုကပ္ပမီကုန်ပြတာတဲ့အရှိအာရှတိုက်တို့အနောက်ဥရောပတိုက်တို့အမေရိကတိုက်တို့အာဖရိကတိုက်တို့ဒီကျွန်းကြီးလေးကျွန်းရမှတ်မိနေနော်မှန်ပါလားဆရာအဲ့ဒီကျွန်းကြီးအကုန်ပေါင်းမှကျွန်းကြီးဒီကျွန်းဖြစ်တယ်ကျွန်းရဲ့900ကျွန်းရဲ့900နဲ့တကွာကျွန်းကြီးဒီကျွန်းလာဖြစ်အဲ့ဒီကျွန်းမျိုးကြီးတဲ့ကျွန်းကြီးလေးကျွန်းလို့စက်ကြောင်လာဒီပုံကတခါပြောခဲ့တယ်မဟုတ်လားပြောခဲ့ပါတယ်ဒီကျွန်းကြီးလေးကျွန်းသမုဒ္ဒရာကြီးလေးစင်းချလို့ကျွန်းတဲ့ကျွန်းရဲ့ချသမုဒ္ဒရာတစင်းကျွန်းတဲ့ကျွန်းရဲ့ချသမုဒ္ဒရာတစင်းသမုဒ္ဒရာတစ်ခုတစ်ခုဆိုတဲ့အမှန်တရားပြောချက်အဲ့ဒီကျွန်းကြီးလေးကျွန်းတုံးကိုအကုန်လုံးအာနာတကူအစိုးရကြီးအုပ်ချုပ်တော်မူရဲဆိုတော့ဒီလိုစက်ကြိုက်ခြင်းကြီးမရှိဘဲနဲ့ဗာနဲ့ကြောပါ။ဗာနဲ့မှမသွားရင်လေမဲနဲ့သွားလို့ဖြစ်ပါ့မလား။ဖြစ်နေပါဘူး။ဘောရကန်းနဲ့သွားလည်းမဖြစ်၊လေမဲနဲ့သွားလည်းမဖြစ်နော်။မှန်ပါတယ်ဆရာ။ဒါဒီအုပ်ချုပ်မှုစက်ကြွရင်မန္တမင်းတို့ကြီးဘုန်းကံတပါအားလို့ဆိုတာဖြစ်ပေါ်လာတဲ့စက်ကြိုက်ရဏာကြီး။ဒီစက်ကြိုက်ကြီးနဲ့လက်ပြီးတော့အုပ်ချုပ်ရ။အုပ်ချုပ်စရာဥပဒေနဲ့အာနာရင်းနဲ့ပြပြသလိုလုပ်နိုင်မဟုတ်ဘူး။ဦးစင်ကားတော့လေကျွန်းလုံးရှိတဲ့လေကျွန်းသူလေကျွန်းသားတို့ရှင်မယာဆက်ကြမင်းကြီးပဲလို့ဒီလိုယူဒီလေးစားကိုင်းလို့ပူဆိုတဲ့အနေအားဖြင့်အတိမပြုတာအကျင့်တွေကလည်းသိကောင်းကြဆက်ကြမင်းကြီးလည်းအကျင့်ကောင်းအဟုတ်ထုတ်ခါတဲ့ကျွန်းသူကျွန်းသားတွေလည်းအကျင့်ကောင်းကိုယ်ဒီတိုင်းသာဆိုတော့ရှိရမို့ဒီစဉ်ကားကအသက်ကလည်းရှည်ဦးပါနော်မှန်ပါတယ်ဆရာဒီနိုင်ငံကကျွန်းဖြစ်ဖြစ်အမှန်တော့ဝါပြောတာရှိတဲ့ကိုယ်စိတ်တွေကျမ်းပါယူချမ်းသာကြအခုလိုပဲကျမ်းသာရေးတွေပညာရေးတွေပါလှုပ်ကြတာဟုတ်ပါဘူးဒါစက်ကြမင်းကြီးရဲ့ဘုံတကူတဲ့အဲ့ဒီစက်ကြမင်းကတာမပုဂ္ဂိုလ်ဖြစ်လာတာဟုတ်။ဣမနကိုပါရမီဘုံကံတပါးကြီးမားတဲ့ပုဂ္ဂိုလ်များမှလာဖြစ်ရ။စက်ကြမန္တနော်မှန်ပါရဲ့ဗျာ။စက်ကြမင်းကြီးစီးတယ်မကြီးလား။ကြီးပါလားဗျာ။ဟိုမန္တတုစက်ကြမင်းကြီးညာလူလောကသူအလိုရှိတဲ့ညာကာမစီးစိမ်တွေခံစားတက်တာနဲ့အလိုရှိတဲ့ရတော့ကာမစီးစိမ်တွေလူဝလူပြေခံစားလို့အားမရတော့သူရဲ့ခြေရာဖြစ်တဲ့မင်းပိဋကမေးပညာရှိမင်းပိဋကညာလူပြေငါခံစားနေရတယ်ကာမစီးစိမ်တဲ့ပိုးပြီးကောင်းတာဘယ်များရှိလဲလို့သတင်းထောက်ကမ်းနော်မှန်ပါတယ်ဆရာမင်းကြီးများတော်ဦးတင်ကြအရှင်မင်းကြီးလူလောကလေးကျွန်းသလုံးကိုအာနာတကူအစိုးရပြီးတော့ကာမစီးခံစားဆိုတဲ့ကာမစီးစိမ်ကလူလောကလူပြေတော့ထိတ်တန်းပါပဲလူလောကလူပြေကြတယ်ကောင်းတာလည်းမရှိပါဘူးဒါရဲ့တာရာကတော့နတ်ပြည်၆တန်းသတုမာရေနတ်တုတာဝရီနာနတ်တု
အဲ့လိုနတ်ပြည်တွေမှာလူတွေအစာပေါင်းများစွာတာခြင်းနဲ့တာတာမန္တမင်းပုံကြီးကိုစည်းစိမ်ကြီးကိုပေးကြကြီးအဲ့တို့အလောင်းတော်များမန္တတိစက်ကြမင်းကြီးဖြစ်စဉ်ကတော့ဒီလိုပဲမင်းကြီးများကပညာရှိအမတ်တရားပြောလို့ညွှန်ကြားလိုက်တော့ဘလဘုံတို့အဋ္ဌိပါကြီးတယ်လို့ဒါဖြင့်လူပြာကာမရှိတွေငါခံစားဆန်စားလို့ရောင်ရဲတင့်တယ်မှုမရှိဘူးတဲ့ငါနတ်ပြည်ကြွလိမ့်မှာပဲနတ်ပြည်ကျက်နော်မှန်ပါရဲ့ဗျာနတ်ပြည်ကျက်တယ်ဒါရီနာနတ်ပြည်ကျက်ပြည့်လူပြာမန္တတိစက်ကြမင်းကြီးနတ်ပြည်ဒါရီနာနတ်ပြည်လူပြာမှာတာဝန်ခံစားရအားရလို့နတ်ပြည်ကျက်လာလေရဲ့လူကြိုင်းဟောတရားမင်းကပြည့်နေတယ်လူပြာမန္တတိစက်ကြမင်းကြီးလူပြာကာမဂုဏ်ငါဘာခံကြရတာအားမရလို့ငါနတ်ပြည်ကာမဂုဏ်ရှိရင်ခံစားကြလို့ငါနတ်ပြည်တက်လာပေါ့။တာမန်တရားတာမန်မန္တမင်းဖြစ်လေဒီနေရာမှာဒီကာရိယတိုက်ပွဲဖြစ်မှာကြီးကြီး။နော်။မှန်ပါရဲ့ဆရာ။လူရှိရင်ကလူလာမဟုတ်လား။မှန်ပါရဲ့ဆရာ။ဖြစ်ကြပါဘူး။တရားမရခီးဘူးကြိုးလေစီးပြီးတော့။တရားမရတောင်ရည်သနတ်ပြည်ရတဲ့ခီးဘူးစီးကြိုး။ပြီးတော့မှတရားမင်းပိုင်ဆိုင်တဲ့နိုင်ငံတော်ဆိုတဲ့တောင်ရည်နာမျိုးတော်ကြီးနဲ့တကွကြည့်ရနတ်စည်းရင်ထွက်ွက်ခွဲထွက်ွက်ခွဲပြီးမှတဝက်တိမန္တတိစက်ကြမင်းကြီးဝေဝံဝေစုချအတင်မင်းကြီးကတဝက်ကျွန်ုပ်ကတဝက်ဒါရီနာနတ်ပြည်တဝက်စီခွဲပြီးတော့စံစားကြပါစုရဲ့ရမင်းနဲ့တယောက်တဝက်ခွဲပြီးတော့နတ်ပြည်တက်စံစားလူပြည်လုံးလုံးမေ့လျော်ဘယ်တော့ကြီးမားတဲ့ဘုံတပါလဲဆိုတော့အဲ့ဒါဒါကြောင့်ပြည်ရဲ့ခါချပြီးတော့လူမင်းဘုံကြီးရဲ့နာမည်မတည်တာတဲ့တောင်ရည်နာနတ်ပြည်တရားမင်းကနာမည်မဟုတ်လားနာမည်ပါဗျာလူပြာမန္တလေးဆက်ကြမင်းကလူမင်းမဟုတ်လားလူမင်းပါဗျာလူမင်းဘုံကြီးကနာမည်နေတာရေမနေတာပါဗျာနေတာခီးစီးကြွားတယ်နော်မှန်ပါရဲ့ဗျာမိမိရထားတဲ့စီးစင်ကြီးထွက်ဝဲခွဲပေးရတယ်အသက်နဲ့အပြတောင်ရည်နာနတ်ပြည်မှာသူရည်ကြကြတယ်သူအလောင်းတော်များမန္တတုဆက်ကြမင်းဘယ်လောက်များကြီးမာတဲ့စည်းစိမ်တယ်လူပြင်မှာခံစားကျင်တယ်ခံစားလို့အညာဖူးထူးပြီးညက်ပြီးဆိုကောင်းပြီဆိုတာလေးတွေကျွန်းနဲ့တော့မကောင်းလေးကျွန်းတော့ရှားကြီးဟာလားမှန်ပါရဲ့ဗျာလက်ရရန်တို့တဝဲရန်တို့ဘာတို့တောင်ညာဇန်တို့ညောင်နန်းဇန်တို့တောင်နန်းဇန်တို့အစီနန်းဇန်အနောင်နန်းဇန်ညောင်နန်းဇန်ညောင်နန်းဇန်ပေါ့ကွာစုံလို့ပေါ့ဟုတ်လားအဲ့ဒါအစီကျွန်းအနောက်ကျွန်းတောင်ကျွန်းမြောက်ကျွန်းကျွန်းလေးကျွန်းကရရရအကုန်သိမ့်ကျုံဒါရင်းနဲ့မွေးလျော်ပြောပါပြီခံစားနေရအားရတော်မူကြဘူးတဲ့ဒါကြောင့်သူထံခံစားရတဲ့ပညာရှိအမတ်တွေစုံစမ်းထောက်လန်းကြည့်တော့အမတ်တွေကလည်းသူ့နဲ့နဲ့မျက်မှောက်ကြည့်ပါဒီပါလေကွာကျုပ်လာပါလို့လေ့လာသွားတာကောင်းပါလို့ပြောလှင်းတော့လိုက်ဒါဝိနာနတ်ပြေသိတ်ကောင်းတာပဲမင်းကြီးဆိုတော့ဟောတက်ပါလေနော်မှန်ပါရဲ့ဆရာဒါတသက်နဲ့တဘဆိုဒါဝိနာနတ်ပြေနတ်စီရင်တက်ပြီးခံစားနေတယ်အဲဟာမန္တလူစက်ကြမင်းရဲ့ဘုံကြီးမှာတာမန်လူသားဆိုလို့ရှိရင်နတ်စီးရင်နတ်များနဲ့အတူတူမနေကောင်းနော်မှန်ပါရဲ့ဆရာနတ်များရနတ်တို့အတွေ့နဲ့တွေ့လိုက်မယ်ဆိုလို့ရှိရင်ဒီတာမန်လူသားဆိုလို့ရှိရင်အကယ်တန်ဒီနတ်သမီးကလူယောက်ျားလေးကိုပွေ့လိုက်ဖွဲ့လိုက်မယ်လို့နတ်တို့ဖုတ်တပ်ကအတွေ့နဲ့တွေ့ကညာလေးပွေ့ကဖက်ကညာလေးရှိသုံးနှစ်လုံးပြိမိရတယ်ဘယ်လောက်များနတ်တို့အတွေ့ကြီးမှလဲဆိုတော့စဉ်းစားကြည့်နော်သုံးနှစ်လုံးလုံးတတိမရဘူးတဲ့မိညှောသွားဟုတ်လားမှန်ပါရဲ့ဆရာဒါပေမဲ့တို့မန္တလေးစစ်ကြမင်းကြီးကြတော့တစ်သက်လုံးဒါဝိနာနတ်ပြာပြာမသိဘူးဟုတ်လားမှန်ပါရဲ့ဆရာဘုန်းကဘာမကြည့်ဘူးလားကြည့်ပါရဲ့ဆရာဒီအဲဒီလူလောကမှာအကြီးဆုံးစည်းစိမ်ရစ်နေတဲ့မန္တလေးစစ်ကြမင်းကြီးရဲ့စည်းစိမ်မျိုးနဲ့အခုဝိပဿနာခန္ဓာ၅ပါးပေါ်မှာအနိစ္စဒုက္ခအနတ္တလေးပွားများနေတဲ့အခါတရားပေါ်မွေ့လျောနေတဲ့မွေ့လျောခြင်းနဲ့ွာခြင်းတိုင်းွာတယ်နော်မှန်ပါရဲ့ဆရာဒါကြောင့်မယုံနဲ့မရှိနဲ့တော့သိပြီးတော့အလန့်ကျဲပါပဲလားဒီလိုလဲမောင်းမယ်ဒါကြောင့်သုံးညာဂါရီပွိတ္တတသုံးညာဂါရီပွိတ္တတတန္တစိတ်တတဘိက္ခုနောအနုမာတိရတိဟောတိဧဝံတမ္မာဓမ္မဝိပတတော။ဒုညာဂါရီသိဉ္စီယအရတုချင်းကတော်ဘိက္ခုတယဟံအာ။တန္တစိတ်တတငိမ့်တဲ့သောတည်ကြည်သောစိတ်စီသောဘိက္ခုနောယဟံအာ။တမ္မာမဖောက်မပြဓမ္မာ
ယုတ်တမနန္ဒမခန္ဓာ၅ပါးဆိုတဲ့တရားစုဝိပတ္တောအနိစ္စအာဖြင့်ဒုက္ခအာဖြင့်အနတ္တအာဖြင့်ရှုသောတန္တစိတ်တတငြိမ်းချမ်းသောစိတ်စီသောဘိက္ခုသောယဟအာအနုပါတိလေးခြင်းတည်းလေးခြင်းတည်းစက်ကြူရီမန္တမင်းတို့စည်းစိမ်တဲ့ကိုမိုလွန်ကဲသောရတိမွေ့စီရောခြင်းသည်ဟောဒီခီးဘယုံမရှိပါနဲ့နော်မှန်ပါရဲ့ဗျာအခုနငါပြောပြနေတယ်စက်ကြူရီမန္တတိစက်ကြမင်းတို့စည်းစိမ်မွေ့စီရောခြင်းဆိုတာဟာတဲ့ယုံနာနှစ်ပါးခန္ဓာငါးပါးပေါ့အနိစ္စပါအနိစ္စပဲဒုက္ခပဲအနတ္တပဲအဲ့လိုရှင်းမြင်ပွားများစိတ်မြာအရာချင်းကပြီးရှင်းမြင်ပွားများနေတော့ယောဂဝိသရာပုဂ္ဂိုလ်ဤထိုတရားနဲ့ဘွေ့လျော်ခြင်းနဲ့တိုက်စားမယ်ဆိုလို့ရှိရင်စက်ကျူရင်းမန္တမင်းစည်းစိမ်ရမပြောပါတော့ပါဘူးတဲ့။ตาခြင်းလိုက်တာနော်မှန်ပါရဲ့ဆရာအနုမာတိရတိဟောတိစက်ကျူရင်းမန္တမင်းတို့စည်းစိမ်တဲ့ရတိဘွေ့လျော်ကိုရှိသည်ဟောတိကြည့်ဘာလို့တန်ဖို့ရှိဒါမလို့ဒီခန္ဓာငါးပါးကိုအနိစ္စလက္ခဏာနဲ့ဒုက္ခလက္ခဏာနဲ့အနတ္တလက္ခဏာနဲ့ငါစောစောကကြိုတင်ပြီးတော့ပြိစီယာလေးဖြစ်အောင်တိုက်တွန်းပေးတယ်ဆိုတဲ့အနေအထား2မိနစ်2မိနစ်3မိနစ်4မိနစ်5မိနစ်10မိနစ်မိနစ်20မိနစ်30တနာယူစိုက်ရပြီတကယ်တမာရီလေးထူအောင်ဒီငိမ်မှုလေးရလာအောင်စိတ်ကလေးကိုထားရနေတယ်လို့ဆိုလို့ဒီခန္ဓာ၅ပါးပေါ်မှာအာရုံတခြားမသွားဘဲနဲ့အနိစ္စလက္ခဏာလေးနဲ့ဆင်ရင်ဆင်ရင်ပေါ့အဲ့ဒီပြိစီယာလေးလုပ်ပြီးတော့လေ့လာကြည့်၊ကြွားများကြည့်အားထုတ်ကြည့်။ဒီလိုလုပ်ကြည့်တဲ့အခါကျတော့တက်တည်ခန္ဓာလေးဘယ်လိုငြိမ်းချမှုရလို့ဘယ်လိုမွေ့တော်မှုဖြစ်လာတယ်ဆိုတဲ့သဘောလေး။အဲ့ဒါလုပ်ကြည့်မှသိပါ။နော်။မှန်ပါရဲ့ဗျာ။လုပ်မကြည့်ဘဲနဲ့တော့နေခြင်းတည်းဆက်ကြမင်းစည်းစိမ်မဆိုတာနဲ့။ဒါစည်းစိမ်နဲ့မှလဲရမှာမဟုတ်။လုပ်မကြည့်ဘဲနဲ့တော့ယုံမောင်းဟုတ်ပါမတူပါဘူး။ခန္ဓာငါးပါးအနိစ္စအဖြစ်ကျုပ်နေတဲ့အရာဒါဘယ်ကောင်းလိမ့်ပြန်ပါပဲ။ဒါပြီးရဲ့အဲရှိနေပွားများအထုအလုပ်လုပ်ကြည့်တဲ့အခါကျတော့ပေါ်လာတဲ့ဝိပဿနာသမာဓိရဲ့အချိန်လေးဒီဝိပဿနာဒုံးလေးကြရတဲ့အချိန်မှရရတဲ့ဝိပဿနာသမာဓိကြောင့်ဖြစ်ပေါ်နေတဲ့တဏ္ဍိဒုက္ခတိတိဒုက္ခဆိုတဲ့သဘောလေး။ကိလေသာကိဝေစင်ကြဲနေတယ်။ကိလေသာငြိမ်းအေးနေတယ်။ကိလေသာကင်းဝေးနေတယ်။ကိလေသာစင်ကြဲနေတယ်ဆိုတဲ့အခါမှာนี่นี่เบลาชันน่ะมูยะตะเรสุดะตีสิงาเอริกาจะมาอะคุณน่ะပြောထားတယ်ပါဠိတော် ਨੇ ကတ်ကြီးဟုတ်ပါပဲဒါကြောင့်ငါတူဘူးတုံဘူးညင်ဘူးဆန်စားဘူးစန်စားဘူးတရားအရသာဒီထဲမှာဖြစ်အခုဒီတရားအားထုတ်နေတဲ့အခါဖြစ်ပေါ်နေတဲ့အရသာမျိုးကိုဘယ်မှငါရှားမရဘူးဖြစ်လားเนาะမှန်ပါရဲ့ဆရာလုံကြည့်တော့ဘာမှမပြီးအဲ့ဒါဒီချိန်တခါတော့ဖြစ်အောင်လည်းပဲလုတ်လဲစမ်းကြပါလိလုတ်ကောင်းတဲ့တရားပါအဲ့ဒီလိုလုတ်နေပွားများနေလည်းပဲတမက်တကူလည်းရသွားတာပါလေတမက်တကူလည်းမကဘူးလေးမဲ့လေးဖို့ပြောင်းသွားရတဲ့တရားဒါကြောင့်ဒီခါကျတော့ဒါပွားများမယ်စင်ကြီးရမယ်နှလုံးသွင်းရမယ်အခန်းဆူပြီးတော့အထူးသဖြင့်တိုက်တွန်းတိုက်တွန်းလည်းပြေးပါတယ်စိုက်တာတိုက်တွန်းဘူးမှလုတ်မှလုတ်မှလည်းဟုတ်ပါဘူးဘလို့ကျလဲနေကြပါကောနော်မှန်ပါလားဆရာကိုလုတ်ကပူရတာဟူကညကြည့်လို့အများမရှိဘူးတဲ့၆ကောင်သမားပြောလို့ရကြည့်လို့အများမရှိဘူးတဲ့ပါပြီတယ်ကွာကိုထိုးမှကိုရပါတယ်ဩတောင်းကြီးဝိပါဒထိုးကြည့်မှအကျိုးရှိတယ်လို့ပြောရတယ်ရကြည့်လို့အများမရှိဘူးသောက်ောက်ကြာပဲနဲ့ပြောတယ်ရကြည့်မှအများမရှိဘူးဩတော်လဲတော်ရတယ်ဒါလေးတော့အပေါက်လန်းတယ်မပြောနိုင်ဘူးဓမ္မဒီကလည်းကိုကောင်းဟမ်ရကြည့်လို့အများမရှိဘူးမိတ်ဆွေတို့ကြလုံးမဟုတ်လားမှန်ပါရဲ့ဆရာဘာလို့မထိုးကြည့်မှအကျိုးရှိပါဟေးအဲ့လိုလုပ်ပါနော်ဒီချက်ကောင်ပဲဒီညာများထိုးအောင်ထိုးခိုင်းရကြည့်လို့များရှိဘေးနာရနေတဲ့ပိုးပဲထိုးကြည့်ပါအကျိုးရှိတယ်။ဒါကျိုးစားကြည့်ရင်ဒီတရားရဲ့အရသာပေါ်ထွက်လာပါလိမ့်။အမှန်တမ်းမောမြတ်ပါလေ။မိမိအစ္ဆဒသန္တန်ကကိလေသာဝေးနေတဲ့အခါကြီးစင်ကြယ်တန်ချင်းတဲ့အခါကြီးဆိုတာဒီခါမှာတန်တိပီတိမိအလောင်ရက်ကိလေသာပီတိအလောင်ရက်နော်မှန်ပါရဲ့ဆရာကိလေသာပီတိအလောင်ရက်တဲ့ခေါ်တယ်အလောင်ရက်လို့မိအလောင်ရက်တယ်လို့အေးတယ်ဟုတ်လားမှန်ပါရဲ့ဆရာငိမ့်တယ်ခေါ်တယ်အေးတယ်ခေါ်တယ်ဘယ်လိုများတန်ဖို့ရှိမှလို့တောင်းကျူးစားကြည့်ကြပါလို့ဒါကြောင့်အနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာ
လက္ခဏာကြီး၃ပါးမှာကိုကြိုက်တဲ့နေရာထိုင်ပြီးတော့ပွားများပါအနတ္တကြိုက်အနတ္တနဲ့၃တာအနိစ္စနဲ့ကြိုက်အနိစ္စနဲ့၃တာဒုက္ခနဲ့ကြိုက်ဒုက္ခနဲ့၃တာဘယ်လိုသုံးတာပါတော့ခန္ဓာ၅ပါးနော်မှန်ပါရဲ့ဆရာဒီတရားအဲ့ဒီခန္ဓာ၅ပါးကိုလက္ခဏာကြီး၃ပါးနဲ့ခင်ရှားအောင်ပြင်စားပြီးတော့ပွားများတော့ဘာဖြစ်တယ်လဲလို့ဆိုတော့ခန္ဓာ၅ပါးကိုဂျုံမုံလာတယ်ခန္ဓာ၅ပါးကိုစက်ထုတ်လာတယ်ခန္ဓာ၅ပါးနှလုံးသားလာတယ်နော်မှန်ပါရဲ့ဆရာခန္ဓာ၅ပါးကိုအရင်ကလိုခင်တွယ်မှုမရှိတော့ဘူးလိုချင်စိတ်မရှိတော့ဘူးတဲ့ဒါကြီးလို့ဒီကအပြစ်သုံးခုနဲ့ပြကြတယ်မို့လားမှန်ပါရဲ့ဆရာအပြစ်သုံးခုရဲ့အဓိပ္ပာယ်လဲမြဲလာရောခန္ဓာ၅ပါးအရင်တော့လိုဖြစ်တယ်ခင်တယ်လိုချင်တယ်နှစ်သက်တယ်ညံ့လို့တယ်ခန္ဓာသစ်တွေပြောင်းကျူးစောင်းမယ်ဆိုတဲ့စိတ်ဓာတ်တွေပြောက်ကုန်ရောတဲ့ခန္ဓာသစ်ပြောင်းကျူးစောင်းမှုမရှိဘူးဆိုရင်ခန္ဓာသစ်ကမဖြစ်တော့နော်မှန်ပါလေဆရာအကြောင်းထုတ်မှအကျိုးပြုတ်တယ်ခေါ်တယ်ခန္ဓာမဖြစ်ခြင်းလို့ရှင်လက်ရှိဖြစ်ပြီးသားခန္ဓာသတ်ပြီးလို့ဖြစ်တာမဟုတ်ဘူးနားလည်လားဟောရဘယ်နဲ့ဖြစ်သွားမှန်ပါလေဆရာဒီခါကဘယ်နဲ့ဖြစ်ပါလိမ့်ခန္ဓာထုတ်ခြင်းလာရဏအနာဂတ်ဘဝခန္ဓာကိုဘုရားနေထုတ်ရဘုရားနေထုတ်ရနော်မှန်ပါလေဆရာလက်ရှိဖြစ်ပြီးသားခန္ဓာတော့ထုတ်လို့ထုတ်လို့ရအောင်လားရအောင်ဆရာသူကခကြီးလွန်လာပြီခေါ်တယ်ဒါကြောင့်အကြောင်းထုတ်မှအကျိုးပြုတ်တယ်တဲ့နောက်ဘဝနောက်ဘဝဖြစ်တတ်ဆိုတဲ့ခန္ဓာကိုမဖြစ်အောင်ပြရတယ်ခန္ဓာဖြစ်စေတတ်တဲ့အကြောင်းတရားတွေထုတ်ပလာဆိုမှပြီနောက်ဘဝနောက်ဘဝတွေခန္ဓာပြုတ်ပြီးရောထုတ်ပြီးရောနော်မှန်ပါတယ်ဆရာဒါပြီးရဲ့အာဒီဘဝတွေကခန္ဓာပြုတ်အောင်လုပ်လိုက်မယ်ထုတ်အောင်လုပ်လိုက်မယ်ဒုတိယဘဝကျပြုတ်ပြီးရောဆိုလို့ဒီလိုလဲဖြစ်တာမဟုတ်ဘူးသူ့အစဉ်တန်းနဲ့ပူသွားကြနော်မှန်ပါတယ်ဆရာပထမပညာရလို့သောတပန်ဖြစ်တဲ့ချိန်တောင်ပဲအညာသသောတာပန်တတ္တကတုပရမသောတာပန်ဆိုခန္ဓာတိက္ခာ9ခြင်း9ခါပြည့်အောင်မကူပါနော်မှန်ပါရဲ့ဆရာ9ခြင်း9ခါပြည့်မှနောက်ပိုင်းကျမှခန္ဓာတွေလွတ်သွားအဲ့လိုသွားတယ်သူ့အစဉ်တန်းနဲ့ဒါကြောင့်သူအခုအနတ္တလက္ခဏာကြီးမှာအာသရကထေနာဆိုတဲ့ပုဂ္ဂိုလ်ရအမကန်စစ်စစ်မဆွေးမမြင်မပြတ်မရှိတော့ခိုင်မာတော့အနှစ်အသာမရှိတော့ကြောင့်အနတ္တလို့တော့ငါကူမဟုတ်ကိုမဟုတ်နော်မှန်ပါတယ်ဆရာငါကူမဟုတ်ဆိုတော့သူများကိုဟုတ်တယ်လို့ပြောလာဦးနော်မှန်ပါတယ်ဆရာသူများကိုဟုတ်ကြလားမဟုတ်ပါဘူးဆရာငါကူလည်းမဟုတ်ဘူးပေါ့မဟုတ်ပါဘူးဘလူကူမှမဟုတ်ဘူးပေါ့ဘလူကူမှဟုတ်ပါဘူးဘာဖြစ်လို့ကူမဟုတ်စိတ်တာရမရှိတော့ဘူးအေးစိတ်တာရမရှိနော်မှန်ပါတယ်ဆရာစိတ်တာရမရှိလို့တစ်စက္ကန့်ကပိစိနအတွက်မှာသိမ့်နဲ့ကလေးမယုံမနေတော့တပြုတ်ပြုတ်နဲ့ပြည့်နေတဲ့တရားတွေပေါ့နော်မှန်ပါတယ်ဆရာဒါတာရရှိတယ်လို့ခေါ်နေပါမလားခေါ်နေပါဘူးဆရာတာရမရှိဘဲနဲ့အတ္တရှိတယ်လို့ခေါ်နေပါမလားခေါ်နေပါဘူးဆရာဒီတရားအနတ္တပေါ့ကနော်မှန်ပါတယ်ဆရာဒီတရားအနတ္တတရားအတ္တရကတ္တဆိုတဲ့နံပါတ်၈အနှစ်ဒါပုဂ္ဂိုလ်ဆိုရည်ရေးသားရမှုတော်ဝိပဿနာဉာဏတန်ဒီစာကိုကြံပေရူပာအတိတဏ္ဍာရတသစ္ဆုပါဏအစ္ဆတံဝဗိဒံဝကုမာဝဩလာရိကံဝခိဏဝပတိတံဝယံဒူရိတန္တိကေဝခယတိဏဝယတိဏအနိစ္စအနိစ္စခရတဘောဝရတဘောဘယတိနပိဏနာတိနဒုက္ခအတာရကတိနအနိစ္စရတိနအဝတဝတ္တနာတိနအနတ္တာသုံးချက်နော်မှန်ပါလေဆရာဒါအတာရကတိနအမဂန်စစ်စစ်မဆွေးမမြင်မပြတ်မရှိခိုင်မြဲသောအနှစ်သာရမရှိသောသဘောကြောင့်၎င်းငါကမဟုတ်ဘူးသဘောလားမှန်ပါလေဆရာအနိစ္စရတိနငါပြောသူငါဆိုသူအာနာတကုအဆိုးမရသောသဘောကြောင့်၎င်းအကုမဟုတ်နော်မှန်ပါရဲ့ဆရာအဝတဝတ္တနာဒိနာမိမိရဲ့အလိုဆန္ဒကိုပြည့်ဝအောင်လိုက်လျောခြင်းမရှိသောသဘောကြောင့်၎င်းအကုမဟုတ်နတ်တနော်မှန်ပါရဲ့အဲ့ဒါမင်းညာပြကြတဲ့သုံးခါတည်းအတိတ်ပဲလေးပြန်ပြီးတော့နားလည်အောင်စဉ်းစားပါဦးမှတ်လက်ထားပါအဲနောက်ပိုက်ကျနိဗ္ဗာန်ကြတဲ့အခါကျလွန်လင်းကူနဲ့နာယူနေအောင်သူတရားနေအစာပြုတ်အနာတတသဘောရှင်းသွားပါပြီဒါပြီးတဲ့အနိစ္စတုံးကတော့တပ်ပြီးပင်ခါရအနိစ္စသင်္ခါရတရားနဲ့ဟောလို့ယရဟပညာပတ္တိအထနိဗ္ဗင်္ဒိဒုက္ခဣဒ္ဓမကဝိတုတ္တိယဒုက္ခကြရသဗ္ဗေသင်္ခါရဒုက္ခယရဟပညာပတ္တိအထနိဗ္ဗင်္ဒိဒုက္ခဣဒ္ဓမကဝိတုတ္တိယအနိစ္စတော်လည်းသင်္ခါရတရားနဲ့ဒုက္ခလည်းသင်္ခါရတရားနဲ့နော်မှန်ပါရဲ့ဆရာအနတ္တဟောတော်မူတဲ့အခါကျသဗ္ဗေဓမ္မအနတ္တယရဟပညာပတ္တိအထနိဗ္ဗင်္ဒိဒုက္ခဣဒ္ဓမကဝိတုတ္တိယဟုတ်ကဲ့လားမှန်ပါရဲ့ဆရာဘုရားကတော့တပ်ပြီးသင်္ခါရတပ်ပြီးသင်္ခါရနဲ့အနိစ္စဒုက္ခတော့သင်္ခါရတရားနဲ့ခေါ်အနတ္တကြကမှာတပ်ပြီးဓမ္မလို့ဘာဖြစ်လို့ခေါ်သလဲလို့ဒီနဲ့သင်္ခါရနဲ့ခေါ်ပါလားတပ်ပြီးသင်္ခါရအနတ္တလို့ခေါ်ပါလားဆိုဟုတ်ဘူးရဲ့ဘုရားကအနိစ္စတုံးကဒုက္ခတုံးကခေါ်သွားတာတိပုံမကသင်္ခါရရတယ်တဲ့စိတ်တစ်ခုလို့90စိတ်တစ်ခုလို့90စိတ်တစ်စိတ်က90နဲ့2ပါးနော်မှန်ပါလေဆရာအဲဒီစိတ်တစ်ခု90မှာစိတ်တစ်ခု90မှာ
လောကုတ္တရာစိတ်၈ရာလောကုတ္တရာစိတ်၈ပါးဖယ်ထားတယ်လောကီစိတ်က80နဲ့ပြည့်ရအဲဒီလောကီစိတ်80တိကဘယ်လူတွေတော့ဆိုတော့ကာမစေတဘုံဖြစ်တဲ့စိတ်ဒီပါးစရာ16ဘုံဖြစ်တဲ့စိတ်အာယုဘုံစရာ၄ဘုံဖြစ်တဲ့စိတ်သန္တရာတို့က30နဲ့တဘုံဂုံတော့ပုံသုံးပါဂုံတော့ဆိုပါတော့နော်မှန်ပါရဲ့ဆရာကာမဘုံရဲ့ယူပဘုံရဲ့အာယုဘဘုံရဲ့ပေါ်လိုက်တော့ပုံသုံးပါခေါ်တယ်ပုံသုံးပုံ31ခေါ်တယ်အဲဒီပုံသုံးပါဖြစ်တဲ့စိတ်တရားကြီးကုံပါကြီးရဲ့အနိစ္စနဲ့ကောက်ဒုက္ခနဲ့ကောက်ဒါတော့သဗ္ဗေသင်္ခါရတိကာမဘဝတိတုဥပ္ပန္နခန္ဓာလို့ဆက်ရဖွင့်ထားတယ်။စာနယ်လေးကနည်းနည်းညာရှိတဲ့လူများမှတ်သမှ။ဒီနေရာလေးကိုဓမ္မဘုတ်နဲ့ရောရောနေမှဆိုလို့ရှင်းပေးတာ။ကာမဘဝတိတုဥပ္ပန္နခန္ဓာသဗ္ဗေသင်္ခါရဆိုတဲ့ပုံဖွင့်ထားတာ။သဗ္ဗေခါတဲ့ကိုတော့သင်္ခါရကာအာဟာရစိတ်ဓာတ်ဥရုလေးခုအကြောင်းပေါင်းယူဖြစ်ဆုံးတေဘုံမကသင်္ခါရတရားစုတို့ဒီလိုရောစနာတေဘုံမကဘုရားနော်မှန်ပါလေဆရာကာမဘုံဒီဘဘုံအာယုဘဘုံဖြစ်တဲ့တရားစုတွေတဲ့ဒီတော့စိတ်အနေအချင်းကောက်လိုက်တော့စိတ်80နဲ့90ရှိတဲ့နေ့က80နဲ့လောကီစိတ်80တပါးပါသွားဒါဘုံသုံးပါးဖြစ်တဲ့တရားတွေပဲအဲ့ဒါသူတို့ခန္ဓာဖွဲ့သွားတယ်ရတဲ့စိတ်တွေ50တပါးလည်းပဲဝိရဏခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာဖြစ်အဲ့ဒီလောကီစိတ်80တိကလည်းဝิญญาณနဲ့ခန္ဓာဖြစ်ရုပ်တရားကျူရူပခန္ဓာခန္ဓာငါးကောက်ပါနော်မှန်ပါရဲ့ဆရာသဗ္ဗေသင်္ခါရဒုက္ခတော့လည်းဒီလိုပဲသဗ္ဗေသင်္ခါရဆိုတဲ့နေရာမှာသဗ္ဗေသင်္ခါရသည်ကာမဘဝတိတုဥပ္ပန္နခန္ဓာကာမဘဝယူဝဘဝအာယုဘဘဝဖြစ်တဲ့ခန္ဓာဆိုတော့တိဗုံကသင်္ခါရပြန်မရဘူးလားရပါရဲ့ဆရာဒါလည်းလောကီစိတ် ABD 80နဲ့ပြည့်ပဲလောကဓာတ်စပါးကျန်နေပြန်ရောနော်မှန်ပါရဲ့ဆရာအဲ့ဒီလည်းခန္ဓာငါးပါးကောက်သွားပြီဒါအနိစ္စတုံးကဟောသွားတဲ့သဗ္ဗေသင်္ခါရပုတ်ရဲ့တေကူဒုက္ခတော့ဟောသွားတဲ့သတ္တိသင်္ခါရဒုက္ခဆိုတဲ့ပုတ်ရဲ့တရားကိုကောက်ပါနော်မှန်ပါရဲ့ဆရာခန္ဓာဖွယ်ကောင်းတဲ့တရားကဒီတော့ကုံရလားဆိုတော့ကုံဘူးတဲ့ခန္ဓာဖွယ်ကောင်းတဲ့တရားတွေကြားနေဘာလို့ဗရင်တွေကြားနေစိတ်တဝ90တွေကလောကုတ္တရာ7ပါးကြားနေပါပဲတဲ့အနိစ္စဆိုတဲ့သင်္ခါရသရဏနဲ့တွုံးလို့လည်းမကုံဘူးတဲ့ဒုက္ခဆိုတဲ့သင်္ခါရသရဏနဲ့လည်းမပါဘူးတဲ့လောကုတ္တရာ7ပါးကြားနေဘူးလားကြားနေပါလားပဲစီ4ပါးကုစီ4ပါးနော်မှန်ပါရဲ့ဆရာအဲ့ဒါဘာလို့လဲခန္ဓာငါးပါးယူဖွဲ့ကြမှာဆိုတော့ဝิญญาณနဲ့ခန္ဓာဆိုစိတ္တု90တော့အကုန်ကောက်ဘူးလားကောက်ပါတယ်ဆရာစိတ္တု90ဒီဝิญญาณနဲ့ခန္ဓာကြီးစိတ္တေ52ဒီဝิญญาณနဲ့ခန္ဓာတင်ရဲ့ခန္ဓာနဲ့ခန္ဓာခန္ဓာကြီးဟောဒါပြည့်ခန္ဓာဖွဲ့ကောင်းတဲ့တရားခန္ဓာခေါ်တတ်တဲ့တရားထဲမှာမက်စိတ်လေးပါပူစိတ်လေးပါဆိုတော့လောကုတ္တရာ7ပါးကျမ်းနေပေါ့ကျမ်းဘူးလားကျမ်းနေပါလားဆရာအဲ့ဒါကြောင့်ဓမ္မဒါနဲ့သိလိုက်ဓမ္မဆိုတဲ့ပုတ်ရဲ့တေကိုတေတာကောက်စားမှဆိုဓမ္မမူမှန်ဓမ္မကောက်လို့ရှိရင်မေလေးပါးရဲ့ဖူလေးပါးနိဗ္ဗာန်ကိုဦးလားကိုဦးပါဆရာနဝလက်ကုတ္တရာဓမ္မနော်မှန်ပါရဲ့ဆရာအဲ့လိုကောက်တဲ့အလေးထားရှိဓမ္မဟုတော့ပုတ်ဒီလိုကောက်တဲ့အလေးထားရှိတော့ဒီနေရာလဲပဲသဗ္ဗေဓမ္မဆိုတော့ဓမ္မပုတ်ပါမေလေးပါးဖူလေးပါးနိဗ္ဗာန်လို့ကောက်လိုက်ရင်နိဗ္ဗာန်ပါသွားဘူးလားပါသွားပါလေနိဗ္ဗာန်ပါသွားနိုင်ကဲဒါပြည့်ဒီညမှာနိဗ္ဗာန်ပါသွားမှာဆိုလို့နိဗ္ဗာန်မပါအောင်လို့တရားဆရာကမတော်စဟောဒီညမှာခါရဲကောက်မိကြဓမ္မရဲ့တေကိုတေသာအနေအချင်းမယ်လေးပါဖူလေးပါနိဗ္ဗာန်လို့တော့လောကုတ္တရာဓမ္မများကောက်သွားရင်နိဗ္ဗာန်အနတ္တတရားလို့ဆွဆွဲကုန်တော့ပါပဲနိဗ္ဗာန်အနတ္တတရားလို့ယူတော့ပါပဲသဗ္ဗေဓမ္မအနတ္တယရာပညာပတ္တိအထနိဗ္ဗာန်တိတုတ်ကိုအိသမေကဝိတုပ္ပိယလို့ဟောတာတော့တဂရာဆရာကသွေးတော်ဘူးရှာတယ်လို့တမန်ကျူးတင်လိုက်တဲ့တဂရာဆရာများနောက်လာနောက်တိုင်းညာဣန္ဒြေမရစ်ပြတဲ့ပုဂ္ဂိုလ်များအတွေ့ငဲ့ွယ်ပြီးတော့ဒီနေရာရှင်းလင်းပြတာနိဗ္ဗာန်မှာကောက်သွားမှာဆိုဓမ္မဘုံကဲထည့်ပြီးတော့နောက်မှန်ပါရဲ့ဆရာဒါကြောင့်သဗ္ဗေဓမ္မတိပိစက်ခန္ဓာဧဝအဋ္ဌိပိတာဘယ်နဲ့လဲဒီနဲ့ပိစက်ခန္ဓာကိုပေါ်နေပဲဘဝသုံးပါးဖြစ်တဲ့ပိစက်ကတော့ဟုတ်တယ်တဲ့ဒီမှာခန္ဓာငါးပါးဖွဲ့ကောင်းတဲ့တရားတွေမှာလောကုတ္တရာရှိဖို့ကြားနေတာတဲ့ဝิญญาณနဲ့ခန္ဓာဖွဲ့လိုက်တဲ့အခါမှာစိတ်တူ90တော့အပုံရကောင်းတာတဲ့သဗ္ဗေသင်္ခါရအနိစ္စတုံးကသင်္ခါရသရဏနဲ့သုံးချင်းသုံးသွားတာကသိပ်သွားတာကလောကီစိတ်87နဲ့ပါတယ်တဲ့လောကုတ္တရာကြီးခဲ့တဲ့သဗ္ဗေဒုက္ခသဗ္ဗေသင်္ခါရဒုက္ခတုံးကဒီလိုပဲလောကီစိတ်87တာပါသွားတာတဲ့လောကုတ္တရာစိတ်ကြံနေတဲ့တော့တရားမကုန်မှုတဲ့ခန္ဓာဖွဲ့ကောင်းတဲ့တရားလောကုတ္တရာစိတ်7ခုဆိုတော့သုတ္တဘုံကတရားပြန်နေတယ်တဲ့ဒီသုတ္တဘုံကတရားကလည်းဓမ္မဟုတော့ပုံနဲ့ဟောမှဖြစ်တာတဲ့နားလေနားလားဒါကြောင့်သဗ္ဗေဓမ္မာဆိုတဲ့သရာနဲ့ခန္ဓာဖွဲ့ကောင်းသောလောကုတ္တရာစိတ်7ပါးကို
အကျိုးမထားမဲ့သိမ့်တော်မူလို့သောကြောင့်သဗ္ဗေဓမ္မဥပ္ပုံနဲ့ခေါ်လိုက်ပြီတဲ့။ဒါကြောင့်ထိုဓမ္မထဲမှာရိုးရိုးကောက်နေကြအတိုင်းမဲ့စိတ်၄ပါး၊ပူစိတ်၄ပါးနိဗ္ဗာန်လို့နဝလောကုတ္တရာဓမ္မကောက်သွားလို့ရှိရင်အာလုံးသောဉာဏ်ဣန္ဒြေပြေးမဲ့တဲ့ပုဂ္ဂိုလ်များဒီနိဗ္ဗာန်ဒီအနတ္တတရားကြီးပဲ။ဒါကြောင့်သဗ္ဗေဓမ္မအနတ္တတဲ့ပါးဒီကိုဒီလိုအယူဆလွဲအပင်ကြီးရဲ့ကြမှာသိုးတဲ့အတွက်ဒါရာရှိယကညင်ညောတော်မူရှာလို့သနာလွန်လွန်လို့ဒီနေရာမှာဓမ္မပုံနဲ့ခေါ်တယ်နဝလောကုတ္တရာဓမ္မဆိုတဲ့နိဗ္ဗာန်မှာမထည့်ကြလေနဲ့မေလီပါဖူလီပါဆိုတဲ့ခန္ဓာဖွယ်ကောင်းတဲ့လောကုတ္တရာရှင်ပါသရုပ်ပုံကတရားသာကောက်ကြ။ဒါကြောင့်ပြန်ပြရတော့သဗ္ဗေဓမ္မာတိပင်စက်ခန္ဓာဧဝအတိတ်ပိတာလို့ဒီနေရာဓမ္မပုံကခန္ဓာငါးပါးပြန်ပြောင်းဘူးလား။ရပါတယ်ဗျာ။အေးသရုပ်ပုံကတရားကြားနေလို့ဒါသိပ်သွားနော်။မှန်ပါတယ်ဗျာ။ခန္ဓာငါးပါးသာကောက်ပါခန္ဓာကတော့တော့ပါဆိုတော့နိဗ္ဗာန်ပါလေလားမပါဘူးဗျာနိဗ္ဗာန်ခန္ဓာလို့ခေါ်တယ်လားမဟုတ်ပါဘူးဗျာဟုတ်ဘူးနိဗ္ဗာန်ဆိုတာခန္ဓာဥပ္ပုတ်တရားခေါ်တယ်ခန္ဓာကမှလွတ်နေလို့တရားခန္ဓာဥပ္ပုတ်တရားတဲ့နော်မှန်ပါတယ်ဗျာဒီလာပါဦးနဲ့နိဗ္ဗာန်ကခန္ဓာပင်ကနိဗ္ဗတံအဲ့ဒါကြောင့်ဒီညာလေးမှာနည်းနည်းလေးချမ်းသာအောင်ပတ်ကြပါလေဘာလို့လဲဒီညာမှာသူလူစုကလည်းဇာလက်သိပ်တင်ပူကြဟုတာမဟုတ်တော့သူများကစက်တင်ပုံရိပ်ထားတဲ့စာအုပ်ပိုင်းဟုတ်ပြီလို့ဒီလိုထင်ထင်ပြီးတော့စာအုပ်ကြီးလည်းအကြည့်များကြ။ညတော့စာရင်းလည်းကိုကိုယ်နဲ့တွေ့ဘူးတာရောပြောတာဆိုတာလည်းကြားဘူးတာပေါ့လေစာအုပ်ကြီးလည်းပါ။နိဗ္ဗာန်ကအနတ္တတရားကြီးပဲ။ဘာဖြစ်လို့သိုးပိုင်တူမရှိလို့အမှားအာဟောကြတယ်။မျက်စိတည်းကမျက်စိတည်းကငါကမကဲ့တော့မကဲ့ပါဘူးမျက်စိလဲကြတယ်လို့။သိုးပိုင်တူမရှိတော့နိဗ္ဗာန်ကြီးပို့လို့အနတ္တတဲ့။အစိုးမရလို့ပေါ့ဗောနော်မှန်ပါတယ်ဆရာဘလူးမအစိုးရတဲ့ပုံကွယ်လို့ပြာပြကြမရှိဘူးတဲ့နိဗ္ဗာန်ကကြားပိုင်ရကြတယ်သိုးပိုင်တူမရှိအာနာတကုအစိုးရတဲ့ပုံကွယ်မရှိအစိုးမရတော့ကြောင့်အနတ္တတရားတဲ့နိဗ္ဗာန်ဒါဖြင့်ကွယ်လူလောကရောဘယ်နဲ့အစိုးရတဲ့တရားပြသမအောင်ရှိလားမရှိပါဘူးဟမ်တဲ့နိဗ္ဗာန်ရဲ့ဘာတိလို့တော့မရှိပါဘူးအစိုးမရလို့အနတ္တတရားပါလို့ဆိုနေတာဒါနိဗ္ဗာန်ထည့်သွင်းလို့ဖြစ်နေမှာမလားလို့နိဗ္ဗာန်ကတန်တရာသန္ဓေဝေတွင်ဖြစ်နေတဲ့စိတ်စေတသိက်ရုပ်ခေါ်ထားတဲ့သင်္ကတပရမတိလေအစိုးမရလို့အနတ္တခေါ်ထားတယ်မို့လားမှန်ပါရဲ့ဆရာအာနာရဟုအစိုးမရဘောကြောင့်အနတ္တဒါကြီးလို့၎င်းစိတ်စေတသိက်ရုပ်ဆိုတဲ့ပရမတရား၃ပါးကြီးသူဖြစ်ခြင်းလို့ဖြစ်နေရတယ်နော်မှန်ပါရဲ့ဆရာဘူပါနဲ့ဆိုလို့မနေဘူးမသေးပါနဲ့ဆိုလို့မသေးဘူးမနာပါနဲ့ဆိုလို့မနေဘူးဟုတ်လားမှန်ပါရဲ့ဆရာရရလားမရပါဘူးဆရာကိုဩဇာအာနာတည်ရလားမတည်ပါဘူးဆရာအဲ့ဒါအာနိဒရတာအနဲ့ခေါ်ဒီလိုအာနာရဟုအစိုးမရလို့အနတ္တပါဆိုထားမှပြီနိဗ္ဗာန်ကြလည်းပဲဒီလိုပဲတဲ့နိဗ္ဗာန်သိုးမှုတူသိုးပိုင်တူမရှိလို့တဲ့အစိုးရတယ်လူမရှိလို့အနတ္တအာဟောကြပဲကျမ်းဖတ်ရေးချာဒါတော့ဘာလို့လဲအကိုကကြတော့သဗ္ဗေဓမ္မအနတ္တဟုတော့ပုံထောက်ရမယ်ဓမ္မဟုတော့ပုံထဲမှာအနတ္တပုံအနတ္တအဲဓမ္မဟုတော့ပုံထဲမှာနိဗ္ဗာန်ပါနေတယ်ဒါကြောင့်နိဗ္ဗာန်ဒီအနတ္တအစ်စ်ပါပဲအဲဒီလိုပဲခဲဝန်တက်တင်ပေါ်တဲ့စာအုပ်ထဲလည်းထည့်ရတာတော်များကြတော်တော်များဆိုယူဝါရကများလည်းများပါဘူးဒါတော့ဒုညနိဗ္ဗာန်ချဟောလားဆိုမှအဲ့လိုရေးသားထားတဲ့ဝါရတွေနဲ့တွေ့ကြည့်မယ်ဆိုရင်တရားနဲ့တရားဖြစ်နေရောကမောက်ကမိုက်နော်မှန်ပါတယ်ဆရာအဲ့တော့ဒီကအမှန်ကတော့ဘလူအပြည့်ဘဝအပြည့်ဒီလိုပြောရအောင်ဒီလိုသဘောထဲမှာတကယ်ပြတ်တန့်နားလည်မှုရဖို့အဓိကအချက်အဲ့ဒီမှာမေးကြလို့ငါကြနေတော့ရှင်းပေါ်ငါပြီပေါ်ဟဲ့ဟုတ်လားမှန်ပါတယ်ဆရာရံမှုကြလည်းမလို့အပြစ်ပြောကြလည်းမလို့ဒါတော့ကိုယ်သဘောထဲမှာရှင်းဖို့လင်းဖို့အရေးကြီးတယ်ဒါတော့စဉ်းစားကြည့်စမ်းအခုသဗ္ဗေဓမ္မအနတ္တဆိုတဲ့ပုဂ္ဂိုလ်ကိုယ်ကကိုယ်ကပြောဒီလိုလဲရေးကြတယ်ဒီလိုလဲလာကြတယ်ဒီလိုလဲခေါ်ကြတယ်ဆိုတော့ခေါ်တဲ့အတိုင်းရေးတဲ့အတိုင်းကဟုတ်ပြီလားမဟုတ်တော့ဘူးဟုတ်ဘူးနော်မှန်ပါတယ်ဆရာသဗ္ဗေဓမ္မဆိုတဲ့ဓမ္မပုဒ်ထဲနိဗ္ဗာန်ပါရည်ရဲ့လားမပါပါဘူးဆရာမပါဘူးတဲ့သက္ကရာကတည့်ရဖွင့်ပြသွားပါပြီတဲ့မှားကြံပြီပါဦးအဲ့ဒါအမှန်ကတော့ဒီသဗ္ဗေဓမ္မဥဒ္ဓပုတ်ဖွင့်ဆိုထားတဲ့တက္ကရာဝါရကြကြနတ်နတ်မကြည့်လို့ရင်လည်းဖြစ်ပါလိမ့်မယ်လို့နော်မှန်ပါတယ်ဆရာအမှန်တန်တဲ့ရေးကြလိမ့်ဓမ္မဆိုရင်ဖြစ်ကိုယ်ကနဝလောကုတ္တရာဓမ္မပုတ်ကြီးပဲနိဗ္ဗာန်ပါပြီးသားပဲဆိုပြီးတော့အဲ့လိုအထင်နဲ့ရေးရင်လည်းရေးပါလိမ့်ပိရိကြပါဠိတော်တက္ကရာပွင့်တိတိကြကြနဲ့ကြည့်ကြမယ်ဆိုလို့ရှိရင်လည်းဘယ်နဲ့ကြီးမှမားကြဒီကဖွင့်ပြီးသားကြီးဖြစ်ဒါသဗ္ဗေဓမ္မဒီပိစက်ခန္ဓာဧဝအဋ္ဌိတာလို့ရှင်းမလားရှင်းပါတယ်ဆရာအဲ့ဒါချင်းပါတယ်ပါကြပါမယ်။ဒါနိဗ္ဗာန်ဒီအနတ္တမဟုတ်ပါဘူး။နော်။မှန်ပါတယ်ဆရာ။နိဗ္ဗာန်ဒီအနတ္တဘယ်နည်းနဲ့ဖြစ်။နိဗ္ဗာန်အနတ္တဖြစ်လို့ရှိရင်တန်ခါးတော်တရားနဲ့တရားရှိနေပါဘောကနော်။မှန်ပါတယ်ဆရာ။ဒီကယုတ်နံဓမ္မလည်းအနတ္တ။ဟိုနိဗ္ဗာန်လည်းအနတ္တဆိုထူးသေးလား။မထူးပါဘူးဆရာ။ဒီကတေကတာပရမနဲ့အတေကတာပရမပရမကွာရဲကွာသွားလိမ့်။ခန္ဓာကျင်နဲ့ခန္ဓာသွားလိမ့်နော်။မှန်ပါတယ်
ဒါကြောင့်ဒီဘက်ကစိတ်စေတသိက်ရုပ်စုတဲ့ ਪਰ မတရားသုံးပါးကသင်္ကတပရမနိဗ္ဗာန်တကြီးကအတင်္ကတပရမဒီလိုနှမျိုးထွက်ဟုတ်လားမှန်ပါတယ်ဆရာအဲ့ဒါလေးပတ်တာပတ်တာမရိယာရှင်းတဲ့ဇာလေးဆိုပြီးပိုးပြီးရှင်းပါရဲ့ကုညာထပ်ပြီးရှင်းရဒါကြောင့်၎င်းအနတ္တတရားဒီအတာရကတ္တပုတ်အနေအားဖြင့်တစ်စက္ကန့်တပီစနာလေးမှမဆူးမမီမပြတ်မစည်းတဲ့ခိုင်မြဲတဲ့အနှစ်သာရမရှိတော့ကြောင့်အနတ္တအနိတရတ္ထမိမိပြောတိုင်းဆိုတိုင်းအာနာတကုအစိုးမရတော့ကြောင့်အနတ္တအဝတ္တဝတ္တနာထမိမိရဲ့အလိုတို့လုံးလုံးမလိုက်တတ်သောကြောင့်အနတ္တဟုတ်ကဲ့လားမှန်ပါတယ်ဗျာခိုက်တယ်မို့လားခိုက်ပါတယ်ဒီဒီထက်မှာအနိတရထနဲ့အဝတ္တဝတ္တနာထဆိုရဲအစိုးမရတဲ့အလိုမလိုက်ဆိုတဲ့သဘောလေးကတူတူမှန်ကတော့နားလည်မှုလေးရကြ။ဩသူဖြစ်ရလို့ဖြစ်ပါလား။ငါလူလည်းမလိုက်ပါလား။ငါကြိုက်လည်းမနေပါလား။ဒါလေးပြီးတယ်နော်။ပြီးပါရဲ့ဗျာ။အတာရကတ္တဆိုရဲတာရမရှိဘုံအကြောင်းတော့အဲ့ဒါအတိအမနာနဲတဲ့အတွက်ဒါကြောင့်ဒီအတ္တတာရခေါ်ထားတဲ့အတ္တနဲ့ဖြာပြီးအတ္တရဲ့အတိတ်ရဲ့နားလည်အောင်ပေါ်ပြီးမှဒါကြောင့်သူ့ခန္ဓာ၅ပါးအဲ့ဒီလိုအတ္တပါရလုံးလုံးမရှိလို့အနတ္တခေါ်တာပေါ့လို့ပြရှင်းလားရှင်းပါရဲ့ဒါကြောင့်ဒီအနတ္တခံရလို့ရှိရင်ဘုရားလက်ထက်ကဘုရားနဲ့ဝါရတဲ့တိစ္ဆကပြပိုက်ကြားဘူးရဲ့ကြားပါရဲ့ကြားဘူးလည်းငံခေါ်တော့ဘူးနော်ကဲတော့ကြားဘူးအရှင်းနေပါခေါ်ဗျာမှတ်ကြကြဟိမေဇာငါတော့ဖြစ်ပေါ်ကျိုးရဲပါတော့မှာဟောအောင်ကြီးဖြစ်ပါရဲ့မလားမှန်ပါရဲ့ဗျာဟေးတော်ပြေတော်ပြေအောင်ကြီးဖြစ်ပါသလိုကြာကောင်နားကောင်ကောင်သခင်ပေါ်ပါနော်ဟုတ်ကလားမှန်ပါရဲ့ဗျာသစ္စကပြပိုင်ဘုရားမပွင့်ပြီကဝေဒာလီပြည်မှာလက်စီမင်းဒီဒီနာအုပ်ချုပ်ပြီးတဲ့မင်းလုပ်နေကြသူကအလှဲ့နဲ့အလက်လက်စီမင်းပေါ့900ကျီအဲ့ဒီဝေဒာလီတိုက်ကြီးကဥစ္စာရဏကျိုးရတဲ့ပုံနာကြီးရဲ့တန်းတယောက်ကတစ်ထေတာတယောက်ကသူတို့ကိုယ်ွယ်စီးကြတဲ့ဏိကန်းဒီဆရာကြီးထံမှာမိလာခံပြီးတော့ပညာသင်လိုက်တော့ပညာဘယ်လောက်ရသူတို့ဆိုလိုတာအမေပု္ပ္ပာပေါင်း900နော်မှန်ပါတယ်ဗျာအတင်ဝါရခေါ်တယ်အတင်ဝါရအခြေလို့အတင်လို့ဆိုတာရှိသေးတယ်အခြေဆိုတာအခြေပေါ့ကွာအတင်ဆိုတာအမေလူတစ်ပေသားကိုချိုးနှိမ်ဖို့လူတစ်ပေသားကိုဂလန့်တိုက်ဖို့ဘဲတိုက်ဖို့ဘေးတိုက်ဖို့ဆိုတဲ့အနေအားဖြင့်တစ်ပေသားခေါင်းမထောင်နိုင်အောင်ဆိုတဲ့အနေအားဖြင့်ကျဉ္ဇံဖမကျစီအထုတ်ကြတဲ့အမေပု္ပ္ပာပေါင်း900သူတို့ဒီကားတော့ဒါပညာဘူးကနော်မှန်ပါလေဆရာအဲ့ဒီအတင်ဝါရအတင်ဝါရပေါင်း900ပင်ဒီပုံသာဤသာအတင်ဝါရ900တက်တော့၄မြားလောက်တဲ့ပု္ပ္ပာပေါင်း900၄မြားလာတော့ငါပဲတဲ့တော့ပညာပေါင်း900ရှိပြီအတိုင်းတိုင်းကြီးလဲပြီးတော့မိမြ၄မြားစုံသား၄မြားပဲအမှန်ကတော့အတိုင်းတိုင်းကြီးအမျိုးရွာလဲပြီးတော့ဒီအမေပြဒနာနဲ့လဲမေးတူကွာနော်မှန်ပါတယ်ဆရာမေးလို့ရရမရရလက်တော့အဆုံးပေးပေါ့ကွာ तू ကအနိုင်ယူပေါ့အလုပ်ကတော့ဒါပါပဲအဲ့ဒါပညာရုပညာမပတ်လို့ဒါပု္ပ္ပာပေါင်း900လူပြီးတော့အတိုင်းနဲ့အပြည်ကြီးအမျိုးမျိုးရွာလှဲ့လေလှဲ့လေသူအမေပု္ပ္ပာတွေထုတ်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 လာခဲ့ဘယ်တိုင်းဘယ်ကြီးမှ तू လွန်ဆန်းတဲ့အဖြေပေးနေတဲ့လူမရှိဘူး तू ကြီးအနိုင်ယူလာခဲ့ဒါနဲ့တိုက်ကြည့်ပြရတဲ့ဝေဒာရိုက်တိုက်ကြည့်ရတော့တွေးကြော်တယ်လူတွေတစ်ကြုံလုံးမှာငါတတ်တဲ့ပညာမျိုးဘယ်မှမရှိငါကအတိုင်းနဲ့အပြည့်အမျိုးမျိုးအရွာလဲပြီးတော့ဒီအတင်ဝါရပု္ပ္ပာပေါင်း900နဲ့လဲပြီးတော့ပေးတာဖြေတယ်သူတယောက်မှမရှိငါတတ်တဲ့ပုဂ္ဂိုလ်တယောက်မှမရှိငါပြိုင်ဆိုင်သူပုဂ္ဂိုလ်မရှိငါနိုင်သူပုဂ္ဂိုလ်မရှိသူကြော်တော့လက်ရှိပြန်ပေါင်း900ကဟာဒီဆရာကြီးကတကယ်ပညာရှိစီကြီးပဲတကယ်ပညာရှိစီကြီးအဲ့ဒီပညာရှိအစီကြီးတို့မင်းဆရာဘူးတော့အနေဖြင့်သူကကိုယ်ကိုကြစီစီကကြစီလက်စီပေါင်း900ကကိုယ်ကိုစီကကြတယ်မင်းဆရာဖြစ်လို့နော်မှန်ပါရဲ့ဆရာတရေတော့ခါကြဒီလိုပဲဒီကန္တာဆရာတန်ဒီခံပြီးတော့ ਪਰ မိုက်မှတယောက်သူကလည်း ਪਰ မိုက်ခေါ်လည်း ਪਰ မိုက် ਪਰ မိုက်ကတယောက်ကလည်းပဲဒီကန္တာဆရာတန်ဒီခံပြီးတော့ပုဿ900တင်ကြပြီးတော့အမျိုးရွာလှည့်ပြီးတော့တိုက်ပွဲဆင်လာခဲ့သူပြန်ပြီးတော့ခေတိုင်းစွမ်းနေတဲ့ပုဂ္ဂိုလ်တယောက်မှဆရာမရသူကလည်းပဲငါနိုင်ရရောက်ပါရငါဆရာပဲလူပညာပြန်လိုက်ငါကြီးအနိုင်ရတယ်ဒါနဲ့နောက်ဆုံးကျဝေဒာလီကြီးရောက်တဲ့ခါဝေဒာလီကြီးကဒီမှာကျွေးကြော်အခုခေတ်လေတော့တင်းကြရီမဂဇင်းတွေမရှိသေးဘူးကွာနော်မှန်ပါတယ်ဆရာဘိုးကတော့ကျွေးကြော်တယ်လူတဲ့လူချင်းဆောင်ပရပိုက်ကဆရာတယောက်ရောက်လာတယ်အပြုတ်ကြီးကအတိုင်းနဲ့ဒီမှာတိတိပြီးတော့အတင်ဝါရပု္ပ္ပာပေါင်း
ပု္ပ္ပာပေါင်း900နဲ့မင်းမြတ်300 600လာတာနိုင်သူပြိုင်သူဆိုင်သူရဲ့လို့တဝူးတောင်အောင်ပေါ်ခဲ့ဘူးဒါရောလူတွေကြွမှာပြန်ငါတော့တတ်တဲ့လူမရှိမေးတဲ့လူမေးလိုက်ကဒီလိုကြွေးကြော်တော့လက်စီမင်းနေရာကြားလို့ဟာဒါပဲဒီမင်းမလည်းပညာရှိပါပဲလားဒီပြပိုင်းမှာနေရာကြားกว่าတို့ဆရာကြီးလည်းပညာရှိလူတွေကြွဦးလှဲ့လာခဲ့တာသူကလည်းဒီလိုကြွေးကြော်တဲ့ကောင်းပြီဒါပဲပညာရှိနှစ်ဦးအထူးအပြည့်ချမ်းသာမှုသိရအောင်ပညာပြန်ပွဲလုပ်အောင်ဆိုပြီးတော့တဲတခြားရကရောက်လာတဲ့ပြပိုင်းဆရာမနဲ့သူတို့ကိုးကွယ်တဲ့သစ္စာပြပိုင်းနဲ့ပညာပြေခိုင်းနော်မှန်ပါရဲ့ဆရာဒီတော့ဒီပြပိုင်းမှာကလည်းသူ့တက်လာလာပု္ပ္ပာပေါင်း900ဟိုကလည်းသူ့တက်ခရာပု္ပ္ပာပေါင်း900ပညာကျတော့အချင်းချင်းတူးနေဒါပေမဲ့လို့သူ့တက်တဲ့ပု္ပ္ပာနဲ့ဒီဘက်ကတက်တဲ့ပု္ပ္ပာနဲ့ကတခြားယူဖြစ်ဒီစဉ်ခါတော့လောကကြီးနဲ့ဖရာလည်းမပွင့်သေးတော့ကိုလောက်တာကိုအဟုတ်မှပြီးတော့ဒါအနီတက်ခရာဟုတ်ကနော်မှန်ပါရဲ့ဆရာသိစကလည်းသူ့တင်လာတဲ့ပညာဖြစ်ဟုတ်လားဤမှပြပိုင်းမှာလည်းဒီလိုပဲသူတက်ထားတဲ့ပညာ900တကယ်ပညာရှိပညာမှာသူတို့နှစ်ခုတယောက်နဲ့တယောက်မေးမြန်းကြတော့တယောက်မေးတာတယောက်ကမဖြေနိုင်တယောက်မေးတာတယောက်ကမဖြေနိုင်နော်မှန်ပါလားဆရာဘလို့သူကဖြေနိုင်ဘယ်ဖြေနိုင်မှလို့သူတက်တဲ့ပု္ပ္ပာ900ဟိုကလည်းတက်တာပေါ့ဟိုကတက်တဲ့ပု္ပ္ပာ900သူကလည်းတက်တာပေါ့ဟိုကတက်တဲ့ပု္ပ္ပာ900လည်းဖျားဝေါ်တာလည်းပေါ့တလီကွာအကောင်ကြီးကဟောထားတဲ့တရားဘူးနော်မှန်ပါတယ်ဆရာပြပိုင်းမှာတက်လာတဲ့ပု္ပ္ပာ900မေးတယ်တော့လေဒီလိုပဲကလေးကွာဆိုတဲ့အကောင်ကြီးဟောထားတဲ့ဥစ္စာတွေသင်ကြလားကိုထင်ရကိုပြောနေကြဘယ်နဲ့လို့ဒီသဘောအမှန်ရောက်ပြီးဖြေနိုင်မှာမတော့ဘူးဖြေနိုင်မှာမလားဖြေနိုင်ပါဘူးဆရာမဖြေနိုင်တော့တရားပြတာတရားဖြေနိုင်တော့လက်ပိုင်ချကြဘေးကကြည့်နေပတ်ဝန်းကျင်ကကြည့်နေမင်းပြေကြကတန်တော့ဟေးတို့ဆရာကြီးလည်းပဲစပူးလေးလှဲ့လေလာတာနိုင်ပြီပြိုင်ပြီမရှိဘူးဆိုဒီကြတော့တတ်နိုင်မှာကပြပိုင်းမှာမေးတာဖြေနိုင်ပြပိုင်းမှာလည်းသူ့ကိုယ်သူတိုင်ကကလှဲ့လေလာတာဆရာမကြည့်ဘူးသူကရအနိုင်ဘူးလာခဲ့ဒီကြတော့တို့ဆရာကြီးကတူမတတ်နိုင်အတက်ချင်းတော့ကြီးနေပေါ့နော်မှန်ပါလေဆရာအတက်ချင်းကကြီးနေပေါ့တို့ဆရာကြီးကပညာရှိတယ်တကယ်ပညာရှိမှုလို့သူပြတာကိုကမဖြေနိုင်တာပေါ့ဒါရင်လားပြပိုင်းမှာကလည်းတကယ်ပညာရှိတကယ်ပညာရှိမှုလို့သူမေးတာတို့ဆရာကြီးမဖြေနိုင်တာပေါ့ဟုတ်လားမှန်ပါလေဆရာဒီလိုဆိုရင်ကွယ်တိုင်းပြည်တိုင်းကမှာပညာရှိများလေအားရှိတယ်ပဲဒီတော့ဒီပြပိုင်းမှာတခြားမျိုးကတော့အပေါ်မခံနဲ့ကွာတို့မျိုးရင်လက်ရသိမ့်ကြပြီဘယ်လိုသိမ့်လဲသူနေချင်းမဖြစ်တော့ဘောနေချင်းအလွယ်လေးပါကွာတို့ဆရာကြီးနဲ့ပေးစားလိုက်အေးတာပဲဟုတ်လားမှန်ပါရဲ့ဆရာမင်းတွေကကြံစီအားထုတ်တော့ကြံစီတဲ့အတိုင်းထားတော့ကွာဒါနဲ့တို့တို့ကအကျင်လင်များဖြစ်တော့ပေါင်းပြင်းနေလိုက်ကြတော့သာသမီ900ရောက်တမီးက4ရောက်သား1ရောက်နော်မှန်ပါရဲ့ဆရာတမီးက4ရောက်ရတဲ့သား1ရောက်ရသမီးလေးယောက်တော့အမိတက်ကျွမ်းလာတဲ့အမိရဲ့ပညာ900ပြင်ပေးတဲ့အသေးသေးသမီးလေးယောက်တက်ဟုတ်လားမှန်ပါရဲ့ဆရာဘာယောက်ကြတော့ယောက်ျားဖြစ်တယ်လို့ဆိုပြီးတော့အခဘက်ကတက်လာတဲ့ပညာ900ရဲ့အမိဘက်ကတက်တဲ့ပညာ900ပညာ2ပေါင်း1000နေဘူးလား1000ပါဆရာဟေးဒါသာသားမှာတက်တာသမီးလေးယောက်တော့ပြီးပါကအမိကလည်းပြောထုတ်လဲဆိုတော့ဟေးကြီးတို့လည်းအချိန်သာရွယ်ရောက်လာပေါ့တို့အမျိုးရသာသမိအချိန်တအရွယ်ရောက်ရင်သာသမိကဲသမိချင်းမယ်လို့ရှာပြီးတဲ့အလေအထားမရှိဘူးနင်တို့ပညာပေးလိုက်တာပညာအဲ့ဒါနင်တို့ကကိုယ်ရဲ့ဥစ္စာသိရှိတယ်အဲ့ဒီပညာနဲ့ရတဲ့ကကြွားတဲ့ကလဲပြီးတော့ပြိုင်ရပြီးတော့ဝါရပြိုင်ရပြီးတော့ပြိုင်လို့ရှိရင်သေချာမှတ်တာတဦးတော့ယောက်ျားနဲ့ပညာပြိုင်ခဲ့တော့လူကတိုင်လို့ကိုယ်ကရှုံးလို့ရှိအဲ့ဒီယောက်ျားလင်တော်လဲလုပ်ရမယ်။နော်မှန်ပါရဲ့ဆရာ။အရှင်သခင်တော်လဲလုပ်ရမယ်။မှတ်ထား။တို့မဟုတ်ဘရို့လူအမျိုးအားဖြင့်ပြပိုက်အားဖြင့်ဖြစ်ခဲ့တော့ပြပိုက်ကံနဲ့ပညာပြိုင်လို့ပြပိုက်ကနိုင်ခဲ့တော့ထိုပြပိုက်ကံမှာအလုအကျွေးအဖြစ်နဲ့ဖြီးကြရမယ်။အဲ့ဒါဝါရလဲပြညာလွတ်လိုက်။သမီးလေးရောနော်။မှန်ပါရဲ့ဆရာ။ပြီးရကြကောပညာကားကြီးတင်ပြီးတော့လင်ကြခိုင်းတာပေါ့ကွာနော်။သွားကြရောကိုယောက်ျားကူရှာကြီးရောဆိုလွှတ်လိုက်သမီးလေးရောသွားကြဒါပြီးတဲ့ကုသေကကောင်းတယ်မိဘနဲ့မှမိုက်လုံးအားကြီးပြီတဲ့သမီးများဘုန်းကစပါရှိကြလို့တော်ပါရဲ့တို့မြတ်စွာဘုရားကုရမက်ကလည်းပွင့်လာလို့ရှင်သာရိပုတ္တရာကုရမက်ကြီးလဲရရရှင်သာရိပုတ္တရာကုရမက်နဲ့ဒီပြပိုက်မှာလေးယောက်နဲ့ဘွားတွေ့ဒီနေရာကုရမက်ကအမနာသနာလို့တရားပါပြလို့သဘာဝကြကြတဲ့သာသနာကြီးညိုလို့သာသနာဝင်တာဘိက္ခုကြီးဟူသောအဖြစ်နဲ့နေကြပြီနော်မှန်ပါလားဆရာကြိုက်ခဲ့တဲ့တားတော့အဖပညာက900တက်
အမိဘက်ကတင်ရ900ကျဆိုတော့1000နေဘူးလား1000ပါဗျာဒီပေါင်း1000ငါအရာထောင်ထားတဲ့ယောက်ျားလို့မာမာနတလွားလွားနဲ့တက်ဒါရင်ဘေကငါဝင်းတဲ့ဒီပေါင်း1000ဆိုရင်မနေဘူးဒီပေါင်း1000ဆိုမနေဘူးအမတန်များရတဲ့ဒီတွေငါဝင်းနဲ့ပုတ်ကွန်းထားမတော်တဆနဲ့မတော်တဆအဲ့ဒီဒီတွေကပိုက်တဲ့များအကြီးလို့ဘိုင်ညာပေါက်ပဲကန်းကဲကွဲပိုင်းဒုက္ခပဲစဉ်းစားနော်မှန်ပါရဲ့ဗျာပြီးတော့မှသူစဉ်းစားပြီးတော့မှတို့ခြာအိတ်တို့ဆေးတို့စိုက်တာပဲအိတ်ကျက်သွက်တဲ့ကတိတ်သွက်ရဲ့အိတ်ကျက်ပါတယ်မဟုတ်လားရဲပါလားဗျာသူကလည်းဒါတွေမြင်ဘူးတယ်မတော်ကြဒီကြီးတွေပိုက်တဲ့တထောင်ဒီပေါင်းတထောင်တိတ်ကွန်းထားလို့ရှိရင်ငါပိုက်ခြာအိတ်များဒီအိတ်များပြဲလို့ပြဲထွင်ဒုက္ခပဲဆိုတဲ့အနေအပြားဆိုရင်မကင်ကြောက်ကြရင်ရှိတော့ဘယ်နဲ့လုပ်စီပတ်တံကြလက်လေးလုံးတော့လက်လေးလုံးတော့ရှိတယ်စီပတ်တံကြကြီးပိုက်ပတ်ထားတယ်နော်မှန်ပါရဲ့ဗျာစစ်စကပြပိုက်မင်းတို့ပုံနေတာတွေးကြည့်ကြပြီးတော့အသားကလည်းနဲ့နဲ့နှစ်ဖူးကလည်းမောင်းမောင်းနှစ်ယောက်ကလည်းကောက်ကောက်ပစုံကလည်းခတ်ထွက်ထွက်မေးရကလည်းခတ်ကြီးကြီးပြီးတော့သူ့ကြည့်လိုက်တော့ပိုက်သံခွေကြီးတဲ့ဘယ်လောက်လဲကြည့်လို့တင့်တယ်ဗျာသေးကြကြီးမျိုးမှမျိုးဘူးကနော်မှန်ပါရဲ့ဗျာဘုံပုံတော့ဟိုပုံတော့ကောင်းတယ်ဒီဒီပုံသားကြမှာကောင်းနေမှာလားဆိုတာမျိုးလို့နော်မှန်ပါရဲ့ဗျာသူ့ကိုသူသိအထင်ကြီးလို့ဒါသူ့တစ္ဆကပြပိုက်တစ္ဆကပြပိုက်လူမြေထင်ကြီးအောင်သူပိုက်သံဃာကြီးပတ်တယ်ဆရာဆရာဘက်ကသံဃာကြီးကဘာဖြစ်လို့ပတ်ထားတာလို့နောက်ပိုက်ထဲမှာနှီးပေါင်းက1000ကောင်မျိုးထားတာပွင့်ထားတာဘိုက်ကချင်းချင်းလေးရဲ့မတော်တဆဓာရီနဲ့ကန်ခဲ့အာအဲ့ကြထွက်ကုန်ဒုက္ခပဲပွဲခဲ့ထွက်သွားမှဆိုတော့ငါသံဃာကြီးပတ်ထားတယ်လို့ဆိုတော့ပြက်တဲ့အထင်ကြီးရကွာနော်မှန်ပါရဲ့ဆရာပြက်လူများလည်းယူသားပါလေငါဓာရီတွေ့တော့တွေ့တူကြည့်ပြက်လူများတဲ့ယူပါပဲယုံနာပဲနော်မှန်ပါရဲ့ဆရာဒီလေးယုံပါကွာခုကတည်းကကြီးလာတဲ့ကလောင်ကလောင်နဲ့ရေစင်ဖို့ဆိုယုံနေတာကွာနော်မှန်ပါရဲ့ဆရာဒီတော့သူ့တုတ်သွားတာတိတ်တော့ထူပါဦးအစင်ငယ်စဉ်းစားနေဟုတ်လားမှန်ပါရဲ့ဆရာအဲ့ဒါဘိုက်တန်ဝီတန်လို့ဒီလိုပဲခကြီးကကြီးနဲ့လက်စီမင်းပေါင်း900ကလည်းသူ့ကိုဖယားတစုဂူတလုံးကလေးတော်တော်ကြီးယူတည်သေးတာတို့ဆရာကြီးတို့ဆရာကြီးနဲ့တကယ်ကိုတံပိုးထားကြဆရာကြီးပါမပြီးတယ်နေရာတကသူတို့ကလည်းကြောက်ကြတယ်ဘာလို့လဲနှီးပေါင်းတောင်ပိုက်ထဲမှာအပြည့်ဆောင်ထားတယ်ဆိုတော့တဲကြောက်နော်မှန်ပါရဲ့ဆရာသိတတ်တာပဲသိတတ်တာပဲလူတွေကျွန့်ပါပြီတို့ဆရာကြီးတို့တတ်တာမရှိဘူးလို့ဒီလောက်ကိုယူသားကြီးတောင်ယူသေးကြတဏီရောခါကြတဲ့တို့ဖယားကုရောမြတ်ကအဲ့ဒီဝိသာလီပြည်ရဟန်းပေါင်းများစွာနဲ့ခြံရပြီးတော့ကြွလာတော်မူတဲ့အခါတရားဒေသနာပါဟောလို့ဝိသာလီပြည်သူပြည်သားတွေအုံတဲ့အောင်ကြွကြွညံ့ညံ့နဲ့လူကြတန်းကြပူဇော်ကြရှေ့ခိုးကြမြန်နိုးကြတရားနာကြပေါ့ဟောကြတာကျော်သစ္စာပြပကကြားအော်ဂေါရမအခုငါတို့နေတဲ့ဝိသာလီပြည်ကြွလာသူခဲငါလည်းသူတွေတကျွန်းလုံးမှာပူရင်းနောက်လာခဲ့တာငါတက်ကျွန်းထားတဲ့နှီးပေါင်းတစ်ထောင်ဆိုတဲ့ပုံစံနဲ့အမေလုတ်လုတ်လာတာကအတုပက်ပြန်အနိုင်ယူနေအနိုင်ယူနေတဲ့ပုံကွယ်လို့ဘယ်မျိုးဘယ်ဝမ်းရှိအကုန်ကတော့လက်ပြောက်ကြဂေါရမတရားဟုတ်ပဲငါမမေးရသေးဒီလိုပါနော်မှန်ပါတယ်ဗျာဂေါရမလည်းသူ့ကိုယ်သူဖျားလို့ဝန်ခံတာလေလောကသုံးပါးလည်းတော်တော်ကြီးကြောကြတယ်ဂုံလည်းရှိတယ်ပြက်သေးလည်းရှိတယ်မင်္ဂလာလည်းရှိတယ်ဩဇာတိတ်ကမလည်းကြီးတယ်ခင်သူမင်းသူလည်းများတယ်အဲ့ဒီဂေါရမတော့တော်တော်ပိဋကအင်အားလည်းတော်တော်ကောင်းအဲသူနဲ့လည်းငါနဲ့တခါမှငါဗုဒ္ဓသူ့မမေးဘူးလေသူနဲ့ကလည်းအခြေပြန်ရောပြောသေးဘူးလောကကြီးတော့စုံခဲ့ပေါ့သူတယောက်ကြတော့စဉ်းစားတယ်ဒီတော့ဂေါရမနာမည်ကြီးလာတယ်ကိုကိုကိုဖရဲလို့ဝန်ခံအမတန်အထင်ကြီးနေတဲ့အလုပ်ကြီးဘယ်နည်းနဲ့မျက်နှာညှိုးငယ်ဖြစ်စေလိမ့်မယ်ဆိုတဲ့ဤတော့ငါချောင်းပါဖရဲကိုအတုပက်ပြန်အနိုင်ယူတဲ့တရားပြန်ပြန်ကျင်တဲ့ကိုကနော်မှန်ပါရဲ့ဗျာကျန်ရတော့ဒီလိုရုပ်တရားဝင်ကြလို့ဖြစ်ဘူးတဲ့သစ္စာပြပကနည်းနည်းပိုင်းနိုင်ရှိဘယ်လိုပြိုင်မှာတော့သူဟောပြောနေတဲ့ဝါဒကိုသိမှဓမ္မအခြေတရားပြောလို့သူတို့ကောင်းမယ်တဲ့သူဟောနေတဲ့ဝါဒဘာဝါဒမှမတူတဲ့နဲ့ရုပ်တရားပြဝင်ပြန်တယ်လို့ရှိရင်ငါမှားရင်လည်းမှားပေါ့ငါရှုံးရင်လည်းရှုံးမယ်သူနိုင်ရင်လည်းတိုင်မယ်အလုတ်လုတ်တဲ့နေရာမှာတည်တည်တတ်တတ်နဲ့ကြီးကြီးပြက်ပြက်လုတ်နေမှကောင်းတို့တော့လောကသုံးပါးထင်ရှားတဲ့နာမည်ကြီးပုဂ္ဂိုလ်ကြောင့်လည်းပြန်ရတယ်ဆိုတာသာမညာပုဂ္ဂိုလ်လိုတဲ့ကိစ္စမဟုတ်ဘူးဒါကြောင့်ဒီခေါရမပြိုင်ဖို့ကျိုးမစွာသူ့ဝါရအရင်လေ့လာကြည့်ဦးမှာဘယ်နဲ့လို့လေ့လာပါ
ငါဝေဒာလီပြီးတဲ့ကျောက်သင်္ဟေနာကြည့်ဦးမယ်သူ့တပည့်တစ်ပါးနဲ့တွေ့လို့ရှိရင်ငါမေ့ကြည့်သမုတ်ကြပြောမှာပဲဒါနဲ့သစ္စာပရပိုက်ကရုပ်တရားပြဝေဒာလီပြင်းနဲ့ထွက်သွားတော့ရှင်အသတိယဟန္တာအရှင်မြတ်ကလည်းပဲတိမ်မတိမ်ရက်ကရက်ကနဲ့ဆုံးကကြွလာလာမြင်တော့နောက်ကနေပြီးတော့လိုက်သွားလိုက်သွားအနည်းကြတဲ့ခါကျတော့အရှင်ဘုရားအရှင်ဘုရားရဲ့ဆရာပြီပါတော့ငါဆရာငါအဖဘုရားကိုတော်မြတ်ပဲဟောခေါ်မှခိုင်းလာတာဟုတ်ပါတယ်ဒီအကြပါဟောရမတပည့်တော်တွေ့ဒါပြည့်သူ့ဆရာဟောတဲ့ဝါဒအစနာလေးပြအောင်ကလုံးဦးမှပေးဦးမှအရှင်ဘုရားရဲ့ရှင်ဘုရားတို့ရဲ့ဆရာဂေါရမဟောပြတဲ့ဝါဒကဒါဝါဒတုံးခရ။ဘာရိမြသုံးတို့ဘာရိမြသုံးမှာတို့ဘယ်လူများတတ်တော်များဟောနေဦးပြောနေတုံး။အေးတော့ပြီးသားကြပြီ။ရှင်အတ္တိယပြီးသား။လူကြွားဤသစ္စာပရပိုက်ကိုကုတ်ကိုနှစ်ထင်သွေးရောက်နေတဲ့သစ္စာပရပိုက်။လူမကြီးသစ္စာပရပိုက်ဆိုတာပြီးသားပါနော်။မှန်ပါရဲ့ဆရာ။ဒီတော့ရသော်ဘုရားကိုရမြတ်ကိုအန္တုပ္ပယအနိုင်ယူလို့တဲ့အနေအားဖြင့်ဒီပါဝင်ခြင်းကသာသနာပြင်ပနေပြီးတော့ယန္တုတပွဲအလုံးလုံးနေတဲ့တခြားသောခိုင်သာခိုင်တပါသားကြီးပြောတာဟာတဲ့ဟောတယ်ပြောတယ်နေရာကျတော့ပြည့်ရည်နဲ့ပြောလို့မကောင်းဘူးတိုက်ရည်ပြောမှဖြစ်မှာရှင်အာဒီကတွေးကြည့်ပြောတိုက်ရည်ပြောအာသစ္စာပရပိုက်ဘာလို့လဲအဖာဖျားကိုရောများတတ်တော်များကိုဟောကြညွန်ပြဖုံးမာတော်မူတဲ့ဒေသနာကတော့အနတ္တတရားပါအော်အရှင်ဘုရားတို့ဆရာဂေါရမဘုရားကအနတ္တဟောတယ်ဘုရားဟုတ်တယ်အနတ္တဟောတယ်ဒါပေမဲ့ယံစကားပြောတယ်ကြိုက်တယ်လည်းပြောမကြိုက်ဘူးလည်းပြောလဲလို့ကြတော့ငါရပြီနေရာကျဂေါရမကအနတ္တတဲ့နော်မှန်ပါရဲ့ဆရာအနတ္တတဲ့ဘုံသွင်းမှဖြစ်နေတဲ့တရားကြီးအကုန်လုံးတစ်ပြုံလုံးအနတ္တဝါရတဲ့နေရာကျကြီးနေရာကျကြီးငါသိအဲ့ဒီအနတ္တဝါရလို့ဂေါရမဟောနေကြပိဒအလေတော့မြေရှစ်စပွဲမျက်နာငယ်စီမယ်ငါချိုးဖြစ်ဖြစ်စီမယ်ဝါရဖြင့်ခြေပတ်နော်မှန်ပါရဲ့ဗျာဒါဘောရမနားလေလူအမှန်ကတော့သူ့ကိုယ်သူဘုရားဝန်ခံပြီးတော့လောကတုံးမှာဖြစ်နေတဲ့ထင်ရှားရှိနေတရားတွေအနတ္တတရားနဲ့ဟောတာငါမိလိုက်ရင်သင်ပဲနဲ့လှုပ်နေမှာမဟုတ်တဲ့တရားသူဟောတာအမှန်ကအတ္တဝါရမသူမသိနော်မှန်ပါရဲ့ဗျာဒါကြောင့်အနတ္တလူဟောပြီးတဲ့အတ္တသဘောပဲဆိုရင်အတိတ်ပဲသူနားမလဲလို့ပိဋကအလေမရှစ်စပွဲအနေအချင်းညနာငယ်အောင်အတ္တဝါရငါချပြမယ်နော်မှန်ပါရဲ့ဆရာဒီတော့မှအလုံးမင်းပြိုက်မင်းပြိတာများဝေသာလီပြည်သူပြည်သားများကျွေးကြော်လောကသုံးမှာထင်ရှားလို့ဘုရားဝင်ခံထားတဲ့ဂေါရမနဲ့ငါနဲ့လက်ပြမိုးတော့အလင်းရောက်တဲ့အချိန်ကျတော့ဝါရပြိုင်မယ်ကြည့်ကျင်တဲ့လူများပြိုင်မှုဆိုင်မှုကြည့်ကျင်တဲ့လူများအနိုင်လူရဲ့အခန်းလေးရောက်အချိန်ပေးထားတဲ့နိုင်မနှေးအောင်ပေါ့အပြေးလေးလာခဲ့ရလို့ကြေညာလိုက်နော်မှန်ပါရဲ့ဆရာတပြိုလုံးနဲ့အုံးတက်လို့တက်ပြင်ကသစ္စာပရပိုက်ကြီးနဲ့မင်းဆရာသစ္စာပရပိုက်နဲ့ဂေါရမမြတ်စွာဘုရားကိုရောမြတ်ဝါရပြိုင်ပွဲကြီးတဲ့ခေတပြိုလုံးကျွေးကြော်တန်ကြတော့လှုပ်ရွရဘုရားကြည့်ရတဲ့ပုဂ္ဂိုလ်တွေကလည်းပဲလူမကြီးသစ္စာကွာတို့ဖျားအတုဖျားအနိုင်ယူလို့ရနိုင်ရောလားလောကသုံးပါအတုမရှိတော်မူတဲ့မြတ်စွာဘုရားကိုရောမြတ်သစ္စာကြီးကြီးလေးစားတဲ့ပုဂ္ဂိုလ်တွေကလည်းငါတို့ဆရာကြီးနဲ့ဂေါရမနဲ့သိရအောင်ကွာဂေါရမလည်းသူ့ကိုယ်သူကြွားထားတဲ့ငါဘုရားလို့နော်မှန်ပါရဲ့ဆရာဒီတပြင်ကအချင်းရောက်တဲ့အခါကျမျက်နှာချင်းဆက်တယောက်နဲ့တယောက်တွေ့တဲ့အခါဖြင့်ဘလူအချက်ကွဲမလဲဘလူအကျိုးနဲ့မလဲဆိုတာတို့တော့မြဝတ်နဲ့မြတ်ကြီးတည်းရဲ့အဲ့ဒီအခါမှာအချင်းစောက်ညော်နေတဲ့သဘောပေါ့ကွာနာနဲ့မိုးတော့အသိရောက်လို့အလင်းရောက်လို့ရှိရင်ဖြင့်အဲ့လိုသစ္စာပရပိုင်းနဲ့ဂေါရမဘုရားကိုရောမြတ်ဝါရပြိုင်ပွဲကိုကြွားကြစုရဲ့